ယင်နိဗ္ဗာန်ရှာပုံရှာနီးနိဗ္ဗာန်ရှာနီးနေတည်းပေါ့ဘုန်းကြီးဟောသလောက်တော့လူတိုင်းလူတိုင်းဗုဒ္ဓဘာသာလေးဆိုရင်တော့သိတင်တာပေါ့နော်ဒီအကျယ်ကြီးမသိတာတော့နည်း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 မသိတာတော့ဘုန်းကြီးဟောသလောက်တော့ဘုန်းကြီးကသိတင်တယ်လို့ဒီလိုခံယူတာနဲ့အဲ့ဒါဟောပြမှာကနိဗ္ဗာန်ရှာပုံရှာနီးပေါ့နော်ဘုန်းကြီးတို့မြတ်စွာဘုရားတက်တော်ထင်ရှားရှိစဉ်အခါကတာဝရိန္ဒာနတ်ဘိယနတ်သားလေးတယောက်သူနာမည်ကရောဟိတတနတ်သားလေးရောဟိတတနတ်သားလေးဟမ်အဲ့ဒီရောဟိတတနတ်သားလေးကဘုရားထံမှာရောက်လာပြီးတော့လျှောက်တဲ့ရှိခိုးပြီးတော့အရှင်ဘုရားတဲ့တပည့်တော်လူဘဝတုန်းကပြီးတော့ပတ်ဝန်းကျင်တွေကိုကြည့်လိုက်တာလူတိုင်းလူတိုင်းဟာပရိသတ်တွေနေကြကိုလားဆယ်လားဒုက္ခတွေရောက်လိုက်တာဝေးလာပြန်တော့လည်းတဖြည်းဖြည်းရင့်ရောပြီးတော့ဥမင်းရင့်ရောတဲ့ဒုက္ခနောက်ပြီးတော့အိယာဖြာကဒုက္ခတရားတဲ့ဒုက္ခအဲ့ဒီဒုက္ခတွေရှိတာကိုတပီးတော့စဉ်းစားပြီးတော့ဩနာတိရှိရင်မဩမနာမတည်တဲ့နေရာလေးတော့ရှိကောင်းရှိမယ်ตัวเนียรานี้ฤณะရှိတယ်ထင်ပြီးတော့ပေါ့เนาะအဲ့ဒါတပည့်တော်လူဘဝတုန်းကခြေကျင်နေလဲလိုက်ရှာကြည့်တာပေါ့ခင်ဗျာဟိုရွာသွားတော့လဲဟိုနာဒီပဲတွေ့တာပဲခင်ဗျာဟိုမျိုးသွားတော့လဲဒီမျိုးသွားတော့လဲဟိုနာဒီပဲသွားတော့လဲနေပြီးတော့သွားတော့ဟိုနာဒီကြီးပဲတွေ့နေရတယ်ခင်ဗျာခန္ဓာရှိဟိုနာဒီရှိတာပေါ့เนาะနာပြည်မှာလဲဩရဏာရမထင်ရှားပြီနဲ့သိတာတော့သိတာပဲဓမ္မပြည်လဲဩရဏာရမထင်ရှားပြီနဲ့သိရတာပဲ30ဘုံကအကုန်သိတဲ့ခန္ဓာဟုတ်ဗျာနော်အဲဒီတော့အဝဝနာတွေတွေ့တော့တပည့်တော်ခြေချင်းရှာလို့တော့နှေးလို့များမတွေ့တာလားမဟုတ်မနာမသိတဲ့နေရာလေးတွေ့ရင်သူဝင်ပြီးတော့နေဖို့စိတ်ကူးတာပေါ့ဗျာသူစိတ်ကူးနေသူပေါ့အဲဒါနဲ့မြင်းနေစီယထာရေစီအခုခင်းနေဆိုရင်ဒုံမြန်နေတော့စီးတာစီးမသူရှာတာယင်မျိုးမျိုးစီးပြီးတော့ရှာတော့လဲမတွေ့ဘူးလေပြောဩနာတိပဲတွေ့တာပဲဖြစ်သွားသွားဒါနဲ့ပဲမဖြစ်ပါဘူးလေကံနဲ့ရှာကြည့်သားမယ်လှူရင်နိဗ္ဗာန်ရောက်တယ်တော့ပြောဘူးတယ်ကြားဘူးတယ်အဲဒါငါရှိတာတွေလှူကြည့်အောင်မယ်ဆိုတော့လှူတော့လည်းမရောက်ဘူးနိဗ္ဗာန်မတွေ့ဘူးကံလန်းနဲ့လည်းသွားလို့မရအောင်နော်အဲ့ဒီလိုဆိုလို့ချင်းတော့ငါရသေးဝိမေမြေရှုမှုပြန်တကူးဆန်နေရအောင်လို့ပြီးတော့ဟောဒီကဘာကိုလည်းပတ်ချိုင်းမယ်ဝိကလည်းဆိုတကယ်ဝူးပေါ့ဇာနဲ့မတွေ့ရင်တဆက်ကြဝလာတကူးတက်နဲ့ကူးပြီးတော့လှက်ရှာမယ်ပေါ့သူဆေကုန်းနဲ့အဲ့ဒါရသေးလေးဝိတဲ့ရောဟိတတရသေးလေးဝိပြီးတော့မြေရှုမှုပြန်တကူးဆန်နေရအောင်သမထကြီးလှုပ်တယ်အဲ့ဒါတပည့်တော်ဆန်နဲ့ရှာတာကဘာတစ်ခုနဲ့တစ်ခုစัจ java လာတစ်ခုနဲ့တစ်ခုကူးတာဟာတပည့်တော်အထင်ပြောရရင်တော့ထမ်းပင်လုံးပမာဏဆိုတော့2000လောက်ပဲရှိမှာပါအများဆုံးထမ်းပင်ကြီးလဲဟုတ်တယ်မလားဖြတ်တန်းရေလေအဲ့2000လောက်ရက်ကိုမြားကျော်တယ်လို့ဆိုဝိကလဲဆိုတော့ကဘာရောက်သွားပြီဝူးနဲ့ရှာကြရတယ်မတွေ့ရင်နောက်ကဘာမတွေ့ရင်နောက်ကဘာနောက်စัจ java လာတစ်ခုတပည့်တော်လိုက်ရှာတာဗျာတက်တန်းတာဆုံးပြီးတော့ဒီဘာတော့နတ်ဖြစ်တယ်မအိုမနာမတည်တဲ့နေရာမတွေ့ခဲ့ဘူးအဲ့ဒါမအိုမနာမတည်တဲ့နေရာဘယ်နေရာလဲဖေယားလို့မေးတယ်နေရာအနေနဲ့မေးတာနော်အဲ့ဒီတော့မှမြတ်စွာဘုရားသက္ကာတာဘက်ကတန်ရုပ်ဆိုတော့လေဂါထာလေးနဲ့ဟောတာပေါ့ဗျာကမဏီနနဘတာဘောလောကတန်တော်ကုရာစနံနာသအပတဝလောကံတံဒုက္ခအဋ္ဌိပမောစနံဒါအဓိပ္ပာယ်လေးရှင်းပြကမ္မနေနမင်းခြေချင်းအမျိုးမျိုးယင်အမျိုးမျိုးကံတက်တဲ့ဇန်တက်တဲ့နဲ့ပတ်ပြီးတော့လိုက်ရှာလို့တော့နေတယံတဆင့်နည်းနည်းလေးများတော့နိဗ္ဗာန်မတွေ့နိုင်ဘူးလောကတံတော်ကုဋ္ဌာစနံဟုတ်ဗျနပတ္တဘောလောကတံတော်ကုဋ္ဌာစနံကမ္မနေနနပတ္တဘောမင်းလိုက်ရှာလို့တော့မတွေ့ဘူးဗမာမှာနိဗ္ဗာန်မရှိဘူးနိဗ္ဗာန်ဆိုတာဘုံကြီးရကြီးဆိုတာပကြီးဆရာကြီးကတင်စားပြီးတော့ရေးထားကြတာဟိုးဗမာပြည်ထက်မှာလေးတိုင်းရှင်လေးနဲ့အချွန်တက်ကလေးတွေလှုပ်ပြီးတော့နိဗ္ဗာန်ထွက်ပြေးမှာဆိုတာမသိဘူးဝါတော့ဝါလုံးနဲ့ဝါလုံးကြီးအကြီးတော်ဝါရည်တည်တယ်မ
ဝမ်းပြီးနိုင်ငံလုံးဒီနေ့ဘလက်ချက်နှလုံးစင်ရေးချနေတာတော့ပါလေအဲနိဗ္ဗာန်ဒီပကြီးကားရဆိုရင်ဗြဟ္မာပြည်အထက်မှာရှိတယ်31ဘုံအထက်မှာရှိတယ်လို့ထင်တာပေါ့ဗျာတကယ်တော့ဘယ်မှာမှမရှိဘူးဟုတ်တယ်မလားအပြင်မှာမရှိဘူးအဲ့ဒါဒီချနားထောင်တော့လူရင်းတို့ရှင်လေးပဲဟောမှာဘုံရတနာကြီးအကျယ်ကြီးဟောရင်တော့ကြာတာပေါ့ဗျာအတိတ်တိတိုက်တာလေးတွေဘုရားဘာသာဖြစ်လို့သုဘာသာတွေဆိုသူတို့ဘာသာကြောင့်သူတို့တည်တယ်သူတို့ကသူတို့ဘုရားဘာသာအကြောင်းကောင်းကောင်းမသိကြဘူးဘုရားဘာသာဖြစ်ပြီးတော့ဟုတ်လားအဲ့တော့မေကံခြေကျင်နဲ့ရှာရင်မျိုးမျိုးနဲ့ရှာကံတက်တက်နဲ့ရှာဇံတက်တက်နဲ့ရှာလို့တော့နည်းနည်းလေးတော့မတွေ့ဘူးကုဓာဇနတရားတစ်စစ်နည်းနည်းလေးတော့မတွေ့နိုင်ဘူးကွာနိဗ္ဗာန်လောကတန်တော်လောကရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုနတ်ပတ်တဘောမရောက်ရမရောက်တဲ့မရောက်ချီနသအပ္ပတဝလောကန္တဒုက္ခအဋ္ဌိဗမောဇ္ဇနာနိဗ္ဗာန်ကိုမမြင်သေးဘူးနိဗ္ဗာန်ကိုမရောက်သေးဘူးဆိုရင်လေမြင်လဲမမြင်မြင်နိဗ္ဗာန်လဲမမြင်ရောက်လဲမရောက်သေးဘူးဆိုရင်အိုနာဒီစခန်းဘရောမမတတ်ဘူးရောက်မြင်အောင်လဲရှာရောက်အောင်လဲသွားကဲတည့်တည့်လေးပြန်ပြောလိုက်တော့နိဗ္ဗာန်မမြင်မရောက်သေးရင်မြင်မြင်လဲမမြင်ဘူးဟုတ်တယ်မလားမရောက်လဲမရောက်သေးရင်အိုနာဒီစခန်းတတ်ပါမလားမသားနိုင်ဘူး။ဒါကြောင့်မြင်အောင်လဲရှာရောက်အောင်လဲသွား။ဒါပေနဲ့ခြေကျင်တော့မရောက်။ရင်မျိုးမျိုးစီးတော့မရောက်။ကံတဲ့တဲ့မရောက်။ဇံတဲ့တဲ့နဲ့သွားလို့မရောက်။အဲ့ဒါအဖြောင်းပဲ။အဲဒီစကား။ဒီကရာရဲ့အဓိပ္ပာယ်ထားမယ်။အဲလိုဆိုတော့နတ်သားတွေကအရှင်ဘုရားတဲ့ဒီလိုဆိုရင်နိဗ္ဗာန်ကိုဟုတ်လားခြေကျင်နဲ့လဲရှာမတွေ့ရင်မျိုးမျိုးနဲ့ရှာလို့လည်းမတွေ့နိုင်ဘူးကံတက်တက်နဲ့လည်းရှာလို့မတွေ့နိုင်ဘူးဇံတက်တက်နဲ့လည်းရှာလို့မတွေ့နိုင်တော့ဘာနဲ့ရှာရမှာလဲဖရာနိဗ္ဗာန်ကိုမြင်ခြင်းနဲ့ရောက်ခြင်းနဲ့ဆိုအေးဉာဏ်နဲ့ရှာရမှာအဲ့ဒါပရမသုံးအဖြစ်ပဲဘာနဲ့ဖြစ်ရရှာမှာဉာဏ်လို့ဗျာနော်အသိဉာဏ်နဲ့သွားဉာဏ်နဲ့ရှာမှရမယ်တဲ့နိဗ္ဗာန်မြင်မယ်တဲ့ရောက်မယ်တဲ့ဒါမိညံနဲ့ရှာတော့ရှင်ဘုရားဘယ်နေရာမှာသွားရှာမှာလဲမဟုတ်ဘူးဖွဲ့ချုပ်ကြီးမှာရှာမှာလားဒါမျိုးရှင်ဘယ်တရားတွေမှာသွားရှာမှာလဲဘယ်ဘုန်းကြီးသွားမှာတော့အေးဒါဗောဗျဟုတ်တယ်မလားပြီးတော့ဘယ်မှာမသွားနဲ့တဲ့တရားရှာကိုမှာတွေ့မယ်တရားရှာကိုမှာတွေ့မှာကိုကိုမှာတွေ့မှာအဲ့ဒါကိုမြတ်စွာဘုရားပါဠိလိုဟောတယ်ဤမသမေယေဝကလေးဝရေဗျာမမတေသမနကေသဝိညာဏကေလောကိစေဝပညာပိမိလောကသမှုရင်းစာလောကនិရောဓဂာမိနိပရိပရင်းစာလောကនិရောဓင်းစာလောကនិရောဓဂာမိနိသစ္စာ၄ပါးတရားပါဗျာမမနကေဆိုတာအခန္ဓာမနောလေးရှိခြင်းဆိုတော့မသေးခင်ပြောတာပါပဲဗမာလူပြောရတော့မသေးခင်ပေါ့မသေးခင်အတိတရားလေးမရှိဘူးလားအခန္ဓာမနောလေးမရှိဘူးလားအဲဘုံစိတ်လေးတွေရှိတာပေါ့မတိစိတ်ပေါ့သဝိညာဉ်ကအဲ့ဒီအခန္ဓာနဲ့အတိုက်အကျဉ်းနဲ့တိုက်တော့ထူးထူးခြားခြားသိနိုင်တဲ့စိတ်လေးတွေပေါ်နိုင်တော့ဆိုတော့ဗမာလူတဲ့တဲ့ပြန်လိုက်တော့မသေးခင်ဒီလိုပြောတာအတိရှိတော့တဲ့ကိုယ်အလံနဲ့ဗျာမမတ်တွေတလံလောက်များရှိတဲ့ဣမတမေယောကလေးဝရီဤခန္ဓာကိုအကောင်ပုတ်ကြီးတဲ့၌တဲ့လောကိစေဝပညာပေးမိလောကယသင်္ခါရလောကသဘောဖြစ်ပြည့်ရှိလေဟိခန္ဓာရမှာအဲဒုက္ခသစ္စာပဲလောကသမှုရင်းစအဲ့ဒီသဘောဖြစ်လာအောင်ဟုတ်တယ်မလားခင်မင်လို့ဖြစ်လာတာသမှုရသစ္စာကြောင့်ဖြစ်လာတာအဲ့သမှုရသစ္စာအကြောင်းလည်းရှိလေလောကនិရောဓအဲ့ဒီဖြစ်ပြည့်ချုပ်တဲ့နိဗ္ဗာန်လဲတွေ့မယ်ဟိသူကြတော့ရှိတယ်လို့မဟုတ်တွေ့မယ်လို့ပဲဟောတယ်နော်လောကនិရောဓဂာမိနိပฏิပရင်းစအဲ့ဒီနိဗ္ဗာန်ရောက်ကြောင်းအကျဉ်းကောင်းမေဃသစ္စာလေးရှိတယ်ဟိခန္ဓာရမှာအဲကြောင့်မလို့တရားရှာကိုမာတွေ့မယ်တဲ့ဒါရင်ကိုကိုမာကိုရှာရင်အိမ်မှာလည်းရှာရတာပဲမိဘကြောင့်လည်းရှာလည်းရတာပဲတချို့မိဘကြောင့်လည်းမှာတော့မှဆိုတဲ့အမျိုးသမီးသင်္นานတက်ပြီးတော့ရှုတတ်မှတ်တာတော့ကစုံရဆေးရင်တော့ဟင်းတဝိုးလေးရောသောတပန်တည်သွားဒကမကြီးတွေကစုံရမစိတ်ဘူးလားဘယ်နှအိုးလောက်ရဘူးလဲကြည်လို့တော့မရဘူးဘာဖြစ်လို့သောတပန်မဖြစ်တာလဲကပြောစမ်းမရှိမမဲ့လို့ပြောမှာပေါ့ခင်ဗျားတို့ကကျောက်ကတမျိုးပြောမယ်ကစုံရဆေးကြီးလို့
တညို့နဆန်လောက်ဆိုတော့စိတ်နဲ့ဈေးကြည့်လိုက်ကြဈေးကြည့်တာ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 သောသားနဲ့စိတ်နေတော့ဘယ်လိုလုပ်ပြီးတော့တရားရတော့ဖြစ်ပြမှာမရှိဘူးလားဩကစွန်းရဲ့ဈေးကြည့်လို့ဒါကြောင့်မျိုးဝလူတွေမဖြစ်နိုင်တော့ကစွန်းရဲ့စိတ်နဲ့တိုးဝလူတွေကတော့အလကားရရင်ဖြစ်ဖြစ်မှာပေါ့ဟုတ်တယ်ပေါ့နော်ဒီလိုသမင်းကိုရှင်းရင်းနဲ့ပပပူပအတန်လေးတွေဖြစ်ပြရှိပြီးတော့သောတာပန်တွေဖြစ်ကြတယ်အာဘူဇီပေါင်းလေးတွေဖြစ်လိုက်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 မြင်ပြီးတော့မြင်စိတ်လေးတွေဖြစ်ပြရှုပြီးတော့ဖြစ်ကြတယ်ဟိုးဟိုးမိလေးတွေတဟုတ်တဟုတ်တဟုတ်ဖြစ်ပြီးတော့ငြိမ်ဝမ်းလိုက်ထပ်ထိုးလိုက်ထပ်ပြီးတော့ဟိုးဟိုးဟိုးဖြစ်လိုက်အဲ့ဒါကြည့်ပြီးတော့လေသောတာပန်တရားကံတွေဖြစ်ကြတယ်မြို့ဇောင်းနဲ့မှာမြို့ဇောင်းနဲ့မှာမြို့ဇောင်းနဲ့မှာတက္ကမကြီးတွေသူ့ဓမ္မတန်ဖြစ်တယ်နော်မြို့ဇောင်းနဲ့မထွက်နဲ့သိလားမြို့ဇောင်းနဲ့မထွက်နဲ့ဖြစ်တဲ့အကြောင်းပြောတာပါသူ့ဓမ္မတန်ဒါတော့လက်ကျင်ကတော့သင်္นานတော့တရားမှာပေါ့ဗျာဟုတ်တယ်မလားအဲ့တော့နောက်ဆုံးတတိပဌာနာတို့ဒီမတံပဇာနာပပဘယ်လိုဟောတာလဲဥစ္စာရပဇာဝကံမေတံပဇာနာကာရီဟောဒီကျင်ကြီးကျင်ငယ်ဆုံးတဲ့အိမ်သားတွေတောင်ဖြစ်ပျက်ရှိတယ်အဲ့ဒါဆုံးကျင်နေတဲ့ဆုံးတဲ့ရုပ်တွေရှုပြီးတော့အိမ်သားတွေမှာသောတာပန်တည်ခဲ့ဘူးတဲ့လူတွေရှိတယ်တဲ့ဗျာဒါကြောင့်မလို့အိမ်သားတွေတော့အလွတ်မပေးနဲ့ကဲအိမ်သားတွေတော့အလွတ်မပေးနဲ့ဆိုတော့ဘယ်နေရာလွတ်ပြရမှာဘယ်နေရာမှမပေးနဲ့လို့ပြောတာပေါ့ဗျာကျင်းကျင်းကဆုံးတဲ့နေရာတော့ရုပ်ပတ်တဲ့နေရာပဲရှိတယ်။အဲ့ဒီနေရာတော့ဖြစ်ပျက်ရှိရမယ်ဆိုတော့ပြီးရော။တခြားမရှိသေးလို့မရသေးတာပါ။ဟုတ်တယ်မလား။ဒါမင်းကိုယ်အလံနဲ့ကိုယ်တလံလောက်များရှိတဲ့ခန္ဓာကိုယ်လည်းရှာမယ်။ဒါမင်းဘုံကြီးတရားဘုံကြီးခန္ဓာလည်းမရှိ။ဒကာကြီးတွေတရားဒကာကြီးတွေခန္ဓာမှရှိတယ်။ဒကာမကြီးတွေတရားဒကာမကြီးတွေခန္ဓာမှရှိတယ်။ကိုယ်ခန္ဓာချုပ်ရင်ကိုယ်နိဗ္ဗာန်ပဲ။ကိုယ်ဖြစ်ပျက်ခန္ဓာချုပ်ရင်မြင်နိဗ္ဗာန်။ကိုယ်လက်ရှိဥနာတိခန္ဓာချုပ်သွားရင်စံနိဗ္ဗာန်ပေါ့ဒါပဲဘယ်မှမသွားရှာမနေတဲ့နိဗ္ဗာန်ဒါနဲ့နတ်သားလေးရမေးတယ်အရှင်ဘုရားတဲ့ဒီလိုဆိုရင်ခန္ဓာထဲမှာနိဗ္ဗာန်မြင်ခြင်းရင်ခန္ဓာထဲမှာရှာဆိုတော့ခန္ဓာထဲမှာနိဗ္ဗာန်ရှိလို့လားဒါလည်းမေးစရာပေါ့ဟုတ်မလားအဲ့ဒါဘုန်းကြီးစာနဲ့ကြိုက်ပြနိဗ္ဗာန်နဲ့နိဗ္ဗာန်ဒီခန္ဓာပင်ကဟနိဗ္ဗတံခန္ဓာဒီဟုသောအေတမလွတ်တယ်ရူပခန္ဓာထဲမှာလည်းမပါဝေဒနာခန္ဓာလည်းမလည်းမပါတင်ညာခန္ဓာလည်းမလည်းမပါတင်ခါရခန္ဓာထဲမှာလည်းမပါဝိညာဉ်ခန္ဓာထဲမှာလည်းမပါဘူးလေတော့ခန္ဓာထဲမှာနိဗ္ဗာန်မရှိတဲ့ဘုရားဖြစ်နည်းနည်းရှုပ်တော့ရှုပ်သွားမယ်တော့မရှင်းပါဘူးဗျာရှုပ်ပြီးမှရှင်းတာကောင်းပါလားဟုတ်ဘူးလားခန္ဓာထဲမှာနိဗ္ဗာန်မရှိဘူးခန္ဓာဝိမုတ်တရားกว่าနိဗ္ဗာန်ဆိုတာအဲ့လိုပြောတယ်ခန္ဓာထဲမှာမင်းပြောတဲ့အတိုင်းခန္ဓာထဲမှာရှိရင်ဘာကျင့်ကြလို့တော့လဲသေရင်နိဗ္ဗာန်ရောက်ပေါ့ခွေးတွေလည်းခန္ဓာရှိတယ်သေရင်နိဗ္ဗာန်ရောက်ဝက်တွေလည်းသေရင်ငရဲတွေလည်းသေရင်အာဟုကျက်တွေလည်းသေရင်မြို့တွေလည်းသေရင်ခန္ဓာထဲမှာနိဗ္ဗာန်ရှိနေရင်လေခင်ဗျားတို့လည်းသေရင်နိဗ္ဗာန်ရောက်သွားပြီပေါ့ရောက်လားခန္ဓာထဲမှာမရှိလို့ပေါ့ကျင်းနေတာပေါ့တရားတရားဖြည်းဖြည်းဟောမယ်တရားယူထားနည်းနည်းတော့ရှုပ်ရှင်းရှုပ်သွားအောင်ပေါ့ပထမပိုင်းနောက်တော့ရှင်းပါလေတရားတော့နားထောင်စူးစိုက်စိုက်ပေါ့ဒါမင်းနိဗ္ဗာန်ခန္ဓာထဲမှာမရှိဘူးဆိုတော့ကဲတလိုင်းကိုဒီဘက်တလိုင်းကိုသာသာဟိုဘက်တလိုင်းကိုအရင်သွားကြည့်မယ်နှစ်လိုင်းကိုဗျာသူကဟောရတာခန္ဓာထဲမှာနိဗ္ဗာန်မရှိတော့အရင်ဘုရားကမရှိတဲ့နေရာရှာခိုင်းတာဘယ်လိုလုပ်တွေ့မလဲတဲ့ဓမ္မိဘုရားတဲ့တပည့်တော်ကမေးခြင်းတဲ့ခန္ဓာထဲမှာမရှိရင်အပြင်မှာရှိသလားတဲ့နိဗ္ဗာန်အေးမင်းနိဗ္ဗာန်ကတော့လုံးဝလုံးဝမရှိသေးဘူးတဲ့ဒါပြင်းနဲ့အပြင်မှာရှိတဲ့နိဗ္ဗာန်တွေကခင်္ကဝါလူစဲစုမကပွင့်တော်မူကြတဲ့ဖရာအဆူဆူတွေတဆူတဆူနောက်မှာကျွတ်တန်းဝင်သွားတဲ့24တင်ချီဂရေ80ဘူဂျီတသိယဟန္တာဖြစ်ပြီးတော့ပရိနိဗ္ဗာန်ဆံသွားတဲ့နိဗ္ဗာန်တွေကတော့မင်းရဲ့ခန္ဓာမဟုတ်ဘူးအပြင်မှာရှိတယ်သူတို့ဆံတဲ့နေရာမှာရှိတာပေါ့တဲ့ကေရှင်သာရိပုတ္တရာကျတော့မေရောတိုက်ခန်းမှာရှိတာပေါ့ဗျဆိုတော့ဘုရားကျတော့မာလာမင်းတို့ရဲ့အရင်တော်မှာရှိတာပေါ့တန်တတိအမှတ်ကြီးတို့ကြတော့ထားခုနှစ်ပြားမှရှိတာပေါ့အနန္တလည်းခင်္ကမြဲအလေကောင်းကင်မှရှိတာပေါ့ဘာရိယဓာတုရှိကြတော့ဘာမှမလိုဘူးတော့တရားကြီးပဲနင်းအထုတ်တော့အမှတ်ကုန်မှစားတာအမှတ်ကုန်မှရှိတာပေါ့သူနိဗ္ဗာန်ကဲခင်ဗျားတို့ခန္ဓာလေးရှိလားအပြင်မှရှိတာဘလူဘလူနိဗ္ဗာန်လေးသူများနိဗ္ဗာန်လေးဒါတော့မရှိတတ်ဘူးလားခင်ဗျားတို့ကလည်းလူနိဗ္ဗာန်လေးလေအေးလေဘယ်လိုရှိလို့ထုံးနေကြတာလဲသူများနိဗ္ဗာန်လေးကိုနိဗ္ဗာန်လုံးဝမရှိသေးဘူးဟုတ်တယ်မလား
ေးသမဏနိဗ္ဗာန်ဒီတဲ့ဒါကြောင့်မလို့ထုံမှာတိတ်တို့ထုတ်တို့ရှိတယ်ဘုန်းကြီးတို့မာတိကဓာတုကထာဆိုတာနိဗ္ဗာန်ဒီအစ္ဆတလောဘိဒလောလို့ဒီလိုမေးတာဟုတ်လားဘိဒတရားပါတဲ့ခန္ဓာရဲ့အပြင်ဘက်မှာရှိတယ်ခန္ဓာထဲမှာမရှိဘူးတဲ့ခန္ဓာထဲရှိရင်ဩနာတိတဲ့ရောသွားမှာပေါ့နော်ခန္ဓာတဲမှာမရှိဘူးခန္ဓာအပြင်မှာရှိတယ်တဲ့ဘိဒတရားအဲ့ဒါဘလူယန္တာယဟန္တာတွေရဲ့ဘုရားယန္တာတွေရဲ့နိဗ္ဗာန်ဒီဒီလိုလဲယူလို့ရပါတယ်ကိုနိဗ္ဗာန်ဝဖေယကိုနိဗ္ဗာန်လဲခန္ဓာအပြင်မှာပဲရှိတယ်ကွာဒီလိုပဲဖြစ်ရမှာပဲခန္ဓာအပြင်မှာပဲရှိတယ်ခန္ဓာပြင်မှာရှိနေရှင်များကြိုရှိသလားအာအတိတ်ကလည်းမရှိခဲ့ဘူးအခုလည်းမရှိသေးဘူးနောင်လည်းမရှိသေးဘူးတဲ့ကာလ၃ပါးကလွတ်တဲ့တရားတဲ့အတိတ်ပိစုတ်ပံအနာဂတ်ကာလ၃ပါးကာလဝိမုတ်တရားတဲ့ကာလ၃ပါးလွတ်တယ်ကာလသုံးပါးလွတ်တဲ့ဆိုတာဆရာတော်ကြီးကဘသူ့ကိုပြောတာလဲဆိုတော့တရားမကျင့်တဲ့လူတွေဘယ်တော့မှနိဗ္ဗာန်မရှိဘူးဒါကိုပြောတာတရားမကျင့်တဲ့လူတွေဘယ်တော့မှနိဗ္ဗာန်မရှိဘူးတရားကျင့်တဲ့လူကလှုပ်အားပေါ်မှုတွေပြီးတော့ဒီနေ့ရှိမှာပေါ့တရားကျင့်တဲ့လူတွေကြတော့အဲလှုပ်အားပေါ်မှုတွေပြီးရှိမှာကိုခင်ဗျားတို့ကဒါရှိရင်ရှိလာမှာပေါ့ကြိုးစားရင်ဟိုတာယေသမီးအစီပါရဲ့ပုံကိုယ်တွေကအတိတ်ကရှိလားခုပြစ္ဆုတ်ပံကရှိလားအနာဂတ်ကောရှိမှလားကာလသုံးပါလို့ပြောဆိုတာအဲ့ဒါတရားမထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ပြောတာတရားအထုတ်ပင်အထုတ်တော့လဲနိဗ္ဗာန်မတူသေးတဲ့ပုဂ္ဂိုလ်တွေဘယ်ကာလမှမရှိသေးဘူးဒါကာလသုံးပါလွတ်တယ်လို့စာဆိုတယ်ကာလဝိမုတ်လို့ဒါပေမဲ့ဆရာတော်ကြီးကဆုံးပြတ်ချက်ချတာတယ်ဖြစ်ပြက်ချုပ်ပြီးတော့သူညာအောက်မှာအချုပ်တက်ရောက်လာတဲ့ပုဂ္ဂိုလ်တဦးတယောက်တွေ့ကြတော့တဲ့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တဦးတယောက်တွေ့ကြတော့ပိစုံဗံကာလမှာရှိတယ်လို့ဆိုနိုင်ပါတယ်။ချုပ်တဲ့ပုဂ္ဂိုလ်ကတဝူးတယောက်ပဲရှိတာ။ဒီမှာ3 4ရရှိပြီနဲ့တယောက်တောင်ရှိချင်မှရှိမယ်၊နှစ်ယောက်တောင်ရှိချင်မှရှိမှာ။ဟုတ်တယ်မလား။အဲ့ဒီဖြစ်ပြချုပ်တဲ့ပုဂ္ဂိုလ်အတွက်တော့ဘယ်ကာလမှာရှိလဲ။ပိစုံဗံကာလမှာရှိတယ်။ဘယ်ပါဠိထောက်လဲ။နိဗ္ဗာန်ံမေကာတအာရမဏပစ္စေနာပစ္စယောဒီပါဠိပဋ္ဌာန်းပါဠိပေါ့။နိဗ္ဗာန်ံနိဗ္ဗာန်တိမေကာတသောတပတိမေအာဒီမဲ့တွေအတူတူပါပဲဖိုးတွေအတူတူပါပဲသောတပတိမေအာရမဏပစ္စေနာကြည်စင်ရာအာယုန်ဤအဖြစ်ဖြင့်ပစ္စေယောဥပါကာရကောကျေစုပြုသည်ဟောတိဖြစ်နိဗ္ဗာန်ကမဲ့ကိုဘာကျေစုပြုလဲမြင်စရာအဖြစ်ဖြင့်နဲ့ကျေစုပြုတယ်နိဗ္ဗာန်ကမြင်တယ်နိဗ္ဗာန်ကမြင်စရာအာယုန်မဲ့ကအာရမဏိကမြင်တဲ့ဓာတ်အဲ့ဒါကြောင့်မလို့ပိစုတ်ပံကာလမှာချုပ်တဲ့ပုဂ္ဂိုလ်တဦးတယောက်တည်းပြစ္ဆုတ်ဗံကာလမှာရှိတယ်သူညာအောင်မှာရောက်လာတာဟိုပြဖြစ်ဖြစ်ကဟုတ်လားဒီကနားဆောင်စဉ်းစားနော်တော်တော်စဉ်းစားနိုင်မှာဒါကြီးကအလေးပတ်လေဝမ်းမှာဒါနဲ့နတ်သားလေးကမေးတယ်အရှင်ဘုရားတဲ့ဒီလိုဆိုလို့ရှိရင်ချုပ်တဲ့ပုဂ္ဂိုလ်တဦးတယောက်မှာရှိတယ်ဆိုတော့တပည့်တော်နိဗ္ဗာန်ကအတိတ်လည်းမရှိပြစ္ဆုတ်ဗံလည်းမရှိအနာဂတ်လည်းမရှိဖြစ်နေတော့တပည့်တော်နိဗ္ဗာန်ကမရှိနိုင်တော့ဘူးလားလို့မေးတယ်။ဘယ်လိုမေးတော့ဒီတော့နိဗ္ဗာန်ဟာမရှိနိုင်တော့ဘူးလားမရှိတော့ဘူးလားလို့မမေးနဲ့မရှိနိုင်တော့ဘူးလားနိုင်လေးထဲတာကိုဘုမသကခတ်ရှုပ်ရှုပ်ဒီနေ့ရှိရင်ရှိလာမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောရည်ရွယ်ပြီးတော့မရှိနိုင်တော့ဘူးလားဒီလိုမေးတာအဲလိုမေးတော့လှုပ်အားပေါ်မူတယ်ပြီးတော့ရှိနိုင်တာပေါ့လို့ဖြေတယ်။ဘုရားဘယ်လိုဖြေလဲလှုပ်အားပေါ်မူတယ်ပြီးရှိနိုင်နေလူအဘုံမူတယ်ပြီးတော့နိဗ္ဗာန်မြင်နိုင်တယ်။ဓမ္မရှင်ဘုရားဥပမာလေးဆောင်ပြီးတော့ပြသမှာဖရာဆိုတော့မှဝချမ်းစိတ်နှစိတ်မိပုတ်တဲ့ဥပမာပေးတယ်။အဲဒီဝချမ်းစိတ်နှစိတ်ပုတ်တဲ့ဥပမာရဲ့အခြေခံရာဇဝင်ရတော့ဒီလိုပေါ့ဗျာ။ဥဒေဆိုကြပါဆိုဥပမာအရင်မရိယမြတ်စွာဘုရားပွင့်ပြီးလို့ရှင်အကုန်လုံးပါသွားကြမတရားဝါဒနာပါတဲ့လူတွေ။နော်။ဒီမှာကုမပါပင်နဲ့အဲ့ဒီအရင်မတရားကြရင်ဒီမျက်ခွက်တွေမကြံတော့ဘူးခင်ဗျားတို့မျက်ခွက်တွေမကြံတော့ဘူးအကုန်ပါမှာပဲဘုရားဝါဒနာပါဟိုအောင်ဆောက်ခြင်းမှာဆောက်မှာခင်ဗျားတို့ကဒီဂေါရမနဲ့ပါခြင်းပါမှာဂေါရမကနဲ့ပါမလားအရင်မတရားဆောက်မှာဘာဖြစ်လဲမချွေးနဲ့မသွားခြင်းပေါ့ဖီရင်နဲ့ပဲသွားခြင်းနဲ့ပေါ့ဟောလာအဲ့ဒါအရင်မတရားဖက်ဒီရတယ်ခုဖရားပွင့်မှာသာသနာကွယ်ပြီးတော့ဆယ်နှစ်တန်းရောက်နော်ဆယ်နှစ်တန်းကျတော့ကတ်ဆေးမယ်တရားတော်ကြည့်လိုက်ရင်
ရန်သူလိုထင်ပြီးဘလူးလိုထင်ပြီးတရားတော်တတ်ကြဖြတ်ကြမှာအဲ့မှာအဲ့ဒါပုံပြီးတော့မတွေ့အောင်ပုံပြီးတော့ခွန်ရရတော့ကတ်စင်းမှာပဲမတွေ့အောင်ပုံရမှာပဲသန္ဓေရိခါရင်ယူပြီးတော့ရှူသေးတယ်မှာတရားတော်မတွေ့အောင်ပေါင်းအောင်မှာတွေ့ရင်တော့လင်းများချင်းလည်းပြန်ပြီးတော့တတ်မှာပဲအဲ့ကြတော့ဘလူးတတ်မှာလဲဆိုတော့ဒုတ်ပြသားစီမပါတော့ဘူးနေ့ကငါဆန်နဲ့ထိုးလိုက်မယ်ဆိုရင်ထိုးပြီးသားနေ့ကစပြလိုက်မယ်ဆိုကြက်သွားပြီနေ့ကငါဘိုက်ဖိုးဖောက်လိုက်မယ်ဆိုဟိုဘက်ပေါက်သွားပြီစိတ်ရလို့ပြီးမယ်တဲ့အကုသိုလ်တွေများလုံးအကြည့်လို့အခုတို့ရများလုံးကြီးတော့အဲလက်နဲ့တည်းကစိတ်ရလို့ပြီးမယ်အခုအနုဘီဝါမှာဓာတ်ပေါင်းတွေအစင်းစင်းနေပုံသွားသေးတယ်ဟုတ်တယ်မလားနျူကလ িয়ার ဘုံဖြစ်ဖို့လို့ရပါသေးတယ်ဘိုးကြမလုဆံမလို့တော့နေ့ကငါမျိုးလုံးဖောက်လိုက်မယ်လို့ပေါက်သွားပြီမှာစိတ်ရလို့ပြီးမယ်လေကဲဘယ်လောက်ဆန်းကျင်လဲအဲတရားရန်သူတွေထင်ပြီးတော့တက်ကြဖြတ်ကြတယ်အဲ့ဒါပုံပြီးတော့ခေါင်းရဲ့ရိတ်ခါယူပြီးတော့ဒကာကြီးတွေပုံမှုရှာထားအောင်ဟောစနေတည်းမရောက်သေးပါဘူးစနေတည်းဆိုပုံရတော့မှာပေါ့နော်ပုံမရှာအဲ့ဒါကျန်တော့မှခေါင်းရက်ကဆေးပြီးတော့အဲ့ဒီမှာမိုးကြီးယွာပြီးတော့အကုန်လုံးခါရဲပင်လေတဲ့သမုဒ္ဒရာတဲ့မျောကုန်မှာပေါ့ဗျာလောင်းနေမျောတော့မှကျန်တဲ့လူတွေကအဲ့ဒါခေါင်းရက်ပြီးတော့ဟိုကအစားလည်းမရှိတော့ထွက်ရှာတာပေါ့ဗျာထွက်ရှာနေတဲ့တရားနဲ့တွေ့တော့လန့်သွားတာလန့်ပြီးလက်ဥရှိကြတုံးနေတာပဲသူတတ်မှဆိုလို့တရားတော့ကဲမင်းလည်းငါမတတ်ပါဘူးငါလည်းမတတ်ပါနဲ့ကဲမင်းနဲ့ငါနဲ့လာသိခါဆောက်တည်မယ်ပဏာတိပါဒဝေရမဏိဒါကဘာဦးကဆောက်တည်တာသိခဗရမပါသေးဘူးအဲဒီကဗန္နတိပါဒမင်းအသက်သူများတဲ့တရှင်မဝေရမဏိရှောင်ကျင်ပါမယ်တဲ့မင်းကလည်းငါတဲ့မသားနဲ့ငါလည်းမင်းဗန္နတိပါဒဝေရမဏိအဲတရားနည်းပြန်တွေ့တော့အဲ့လိုပဲလောက်ရှိပြီးတော့တောင်းပန်ပြီးတော့အဲ့ဒါသိခဗုဒ္ဓီရတာပေါ့ဗျာမတကြရတော့နောက်တော့ပစ္စည်းတွေစားပြားတွေတောက်ပြားတွေရှာတော့သူလည်းသိကိုလည်းသိတော့အာရိဏရဏဝေရမဏိကပါလာပြန်တယ်ခိုးခိုးစားလို့ဩအာရဏဝေရမဏိနောက်တော့အဲဒကမတွေနဲ့ပြန်တွေ့ဒကမတွေပြန်ကြိုက်ကြခစ်ကြတော့ပြန်ညာကြပြန်ဩကာမိသွေးမိစ္ဆာတရာဝေရမဏိလာပြန်ဩနောက်လေညာလက်သားတွေပါတော့မူတာဝရဝေရမဏိနောက်တော့တေတိယတွေဖြစ်ပေါ်လာခြင်းအကြောင်းရှိတော့နောက်တော့မူးရစ်ပြီးတော့ဘာမှမသိတော့သူရမေရယဝေရမဏိဩကံ၅ပါးပြန်ထိန်အဲ့ဒီအသက်70နှစ်ကထိန်ပြီးတော့ပြန်မွေးတာ20မွေးတယ်အသက်20ရှိတယ်20ကမွေးတာ40 40ကမွေးတာ80 10ဆက်တစ်ဆက်တက်သွားတာ80ကမွေးရင်160 160 320အဲ့လိုတခါတစ်ဆင့်တော့သိန်းတန်းကလေးအတင်ရှိအဲ့ဒီမှာဖရာမပွင့်သေးဘူးအရင်မတရားမပွင့်သေးဘူးတက်ခင်မှာဟိုးနတ်တွေနဲ့ရှေပြေးဆိုလူသက်ကတော့ပိုးရှိတယ်ဟုတ်တယ်မလားမန္တရုဆက်ကြမင်းတို့ဖရာဖြစ်တော့ကဇာမင်း3ချက်6ရာတည်တယ်သူမသေးသေးဘူးဆိုတော့မကြောက်ဘူးလားတယောက်ကအတ္တန်နှစ်ပေါင်း3ကရီနဲ့6တန်းသူတို့အတ္တနဲ့ဆိုတော့ဒါပရိသတ်အတ္တနဲ့ဆိုတော့1000ဟုတ်ဗျလူသက်နဲ့ဆိုရင်3ကရီ6တန်းပေါင်း36ယောက်ပြောင်းတာမသေးသေးဘူးလေကဲနည်းတဲ့အတွက်ရှိတာမဟုတ်လူသက်ရှိပြီးဆိုနတ်တက်လိုက်လို့မမီဘူးအေးအဲ့ဒါပြန်ကြတာသီလတွေပြည့်ပြီးတော့နည်းကြတော့ဖြည့်ပြီးလေတက်တော့မြန်နေပဲကြတော့ဖြည့်ပြီးလေသီလပြည့်တယ်ဆိုကြမကြရင်တန်းခံတာပဲသီလပြန်ဆောက်တည်နည်းပြန်တက်ရင်တက်အောင်ပါပဲအာငါးပါးသီလပုံမှုတည်တယ်အဲနောက်တော့ဒီလားဒီတော့ကြာလောဘတွေများဒေါသတွေများတော့ကြာပြီလားတသိန်းတန်းကြမှာအရင်မရပြတ်တသိန်းတန်းချက်ကိုလည်းမပွင့်ဘူးသံဝေကမရလို့ဟောလို့ပြောလို့မရလို့ခစ်ကောင်းတော့အကြည့်လို့ပေါ့ဗျအဲ့တော့ဘုရားမပွင့်တသိန်းတန်းနဲ့တရားတန်းအဲ့ဒီအလယ်မှာပွင့်တယ်တရားတန်းအောက်ကိုလည်းမပွင့်တော့အခုတရားတန်းအောက်ရောက်လာပြီဘာဖြစ်လို့မပွင့်တာမပွင့်တာလဲဆိုတော့ပြောလို့ဆိုလို့မကောင်းတော့ဘူးနားမထောင်တော့ဘူးတဲ့ခင်ဗျားတို့ဖယ်သေးပါလေဟဲ့ဘယ်တရားနဲ့အောင်မလားဘယ်တရားရမလဲဟောပြောလို့ဆိုလို့မကောင်းတော့ဘူးဒီဟုတ်သားပြောလို့ဆိုလို့မကောင်းတော့ဘူးဖြစ်သွားပြီအဲ့ဒါဘုရားမပွင့်တော့ဘူးကဲနော်အဲ့ဒီမှာပါမကျွတ်မယ်နောက်တစ်ခါအဲ့ဒီရည်10နှစ်တန်းလည်းဖြစ်တော့ကတ်မရှိတော့ဘူးလောကဘာလနတ်ကြီးကလောကကြီးဆောက်တဲ့ကဘာဆောက်တဲ့နတ်ကဘုရားအတန်ချစ်စင်တယ်ဟောသေးလို့မသိအကုန်ကြားတယ်ကြကိုးနဲ့ပေါ်မှာပေါ့ဗျာကဘာသူကဘာသာပေါင်းတို့နောက်ခွန်ရပြည့်နေခွန်ဆင်းတပြိုင်တည်းထက်ပြီးမိဟုံဟုံကဘာကြီးတောက်ပြီးတော့သမုဒ္ဒရာရေရောအကုန်လုံးခန်းချပြီးတော့အကုန်လုံးတည်ကြည်ပြည့်စည်တော့မယ်ကဘာပြတ်တော့မယ်လို့ခြင်ညာခွန်ရလောက်ကြိုးပြီးတော့ခြင်ညာတော့အဲ့ဒီမှာကြောက်ကြလန့်ကြပြီးတော့မတည်ကြပါသေးနဲ့ဒုက္ခတွေမရောက်ကြပါနဲ့တရားတော်မြတ်တာတွေပူဇော်အကုန်သိသူသိမယ်ကိုသိမယ်ဆိုတော့ဒကမာကြီးတွေနေခွန်ဆင်းထွက်ပြီးတော့ပြကြမယ်ဆိုတော့ခမည်းတော်စေနကတွေဆွဲကြိုးတွေဘယ်မှာသွားထားကြမလဲစဉ်းစားရတော့အခုတည်းကမလားစဉ်းစားထားမှာဘာသာထားမလဲဘယ်မှာထားလို့မရဘူးအเจ้าမှာသွားထားလဲအเจ้าလည်းမီးလောင်ပါပဲဘယ်မှာထားလို့မရတော့အဲ့ကြနော်အကုန်လုံးမီးလောင်ပြကြကဘာကြီးလည်းတခါတည်း
ကဘာမြကြီးမရှိတော့ရေလည်းခန်းချောက်သွားပြီးရေမုံလေးတွေဖြစ်သွားတော့အလေးလုံးကြီးနဲ့မှာပဲနေတော့လေလုံးကြီးကတော့အရာမကြီးပေါ့အဲ့ဒီထဲမှာရေမုံလေးတွေကနှစ်ကြာလာတော့ကဘာပြန်တည်လာတော့ရေကြီးချင်းပေါင်းလာရေမုံကြီးရေမုံချင်းအရင်ပေါင်းပြီးတော့ရေရစတည်လေထဲမှာရေတည်တယ်ရေထဲမှာမုံလေးတွေကကြာပြီးတော့အနေထိုင်ပြီးတော့ကဘာမြကြီးတဖြည်းဖြည်းနဲ့ဖြစ်လာပြီးတော့အဲကဘာမြကြီးပေါ်တက်လာ အဲဒါမလို့ရေနဲ့မြေမြေရနေနေလေးရှင်းရများအဲဒါမြေပမာတိရေမာတိရေပမာတိလေလုံးကြီးနဲ့မာတိလေလုံးပမာတိအနန္တအပိုင်းခြားမရှိတဲ့ဟင်းလင်းပြင်ကြီးနဲ့မာတိဒါတော့လေရတော့မပြည့်စည်ဘူးသူကတော့ရှိနေတာသူလဲရွေးနေတော့ပြည့်နေတာပေါ့ဗျာအဲလေလုံးကအာကောင်းဆုံးပဲကဘာမှာဟုတ်တယ်မလားအဲအဲ့လိုရှိတယ်ဒါမြင် ဟင်းလင်းပြင်အာကာသထဲမှာဘာဒီလေလုံးကြီးတီလေလုံးထဲမှာဘာဒီမြေကြီးတီရေထဲမှာဘာဒီမြေတီအဲ့လိုပြန်ပြီးတော့အကြာကြီးတီအောင်မှာတို့ကဘယောက်ဝါလဲဆိုတော့ခုနမေတ္တာတန်းနဲ့တီးတော့ဟိုပြမပြီးရောက်မယ်သုဒ္ဓဘာသာဘုံနာမရောက်ဘူးလားအနာကံနဲ့ရမ်းတာရွက်ရှိတာဟုတ်ပြတို့ကအနာကံမဟုတ်တော့သွားလို့ရအရာဘူးကာမကုံရှိတဲ့လူတွေသွားလို့မရဘူးဟိုးပြမပြီးအထက်သွားလို့ရတယ်နော် ဘွဲ့တိုင်အောင်သွားလို့ရတယ်ဒါတော့ရောက်ဖူးတဲ့နေရာများတယ်မရောက်ဖူးတာဆိုတော့သုဒ္ဓဘာသာဘူးမရအဲ့နေရာမရောက်ဖူးဇန်နေရာရောက်ဖူးတယ်မမှတ်မိတော့အဲ့ဒီမှာပြန်ခင်ဗျားတို့တို့တူနေပြီးတော့နောက်ဆုံးကြတော့ကျုပ်ကအသက်တန်းစီကကဘာတဲ့ဒီမှာပြန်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 တီးလာတာဘယ်လောက်ရွာလဲဆိုတော့မြေစီးတဲ့ဗျနွားနှုတ်ကိုချက်လိုက်တော့မလိုက်ခဲခဲတဲ့အချိန်အဲ့ဒီမှာမြေစီးတဲ့တင်းပြီ
ကောင်းကင်မှာပြန်တန်းပြီးတော့နေတယ်အတ္တလိခဆရာကောင်းကင်မှာပြန်တန်းပြီးတော့နေတယ်အတောင်မရှိဘဲနဲ့ပေါ့လေဟုတ်ပြန်တယ်။ဒေယံပပါတဲ့ကိုယုံကိုယ်ဝါနဲ့ဆက်လိုက်ဆိုပြီးတော့ကိုယ်စိတ်ပြုလို့သွားနေတယ်။နေဒီလာနေမထွက်သေးဘူးလေဒီမှာတော့သူတို့ကတော့နေရအရင်ထွက်တာလို့ပြောတာပဲ။သူတို့ကတော့နေရနောက်မှထွက်တာ။ကဘာအရင်တည်တာသူတို့ပြောတာပါလား။ဒေယံပပါအတ္တလိခဆရာပီတိဘက်ခ ပြုံးနာနေဘဝတွေအဲဒီတော့ကျွန်တော်ပြုံးလိုက်ရင်ပြီးပြီအချိုင်းကြီးလို့ရတယ်ဓမ္မတွေပေါ့ဓမ္မတွေလည်းပီတိစားတာပဲပြုံးရင်အချိုင်းကြီးလို့ရတာဘာမှလည်းနဲ့တရားတော့နှုတ်သားစားတယ်ဓမ္မတွေကပြုံးနာနေပါခင်ဗျားတို့ပြုံးနာနေမဟုတ်ဘူးလားမဟုတ်ပါဘူးဘာမှမဖြစ်ရှိစရာပြောပြမှာပေါ့ဗျာဆုံးနေပါတယ်မတက်ခိုင်းတော့ဘူးလေဖြစ်မလားကိုတော်တွေဖြစ်မလားဩကိုတော်တွေကမဖြစ်ဘူးတဲ့ကိုတော်တ
ada cuaca biru, kamera dua tiada lah bobi. Tiada ada cuaca yang jauh jauh lulu juga. Hei kak, mau nak? Minggu aku tui lah, minggu jauh tui balik. Cara orang tui balik, ada ngam ini ngam pancing lagi. Lulu lulu dah, bawa aku tua tu jalan. Eh, jauh dia luar, ini luar luar apa? Mereka ngapa ni? Nampi ada, mereka ngapa ni? Mereka ngapa ni? Mereka agama tu apa ni? Siapa luar? Ada siapa? Tadi luar luar apa dia? Dia ni mana? Caca ni dia luar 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 apa? Hujung mana? Jauh mana? Caca ni dia jauh mana? Poin tu luar luar apa? Di mana tanggari? Tahu mana nak keluar dia? Luar luar apa dia? Nak keluar dia? Orang mana? Luar luar keluar tu? Luar dia? Kalau belu le, nyalu le, belu kuat, belu eh, belu ngai. Orang mana? Kalau macam tu, baru mana beli beli ni. Lisu tu tak beli, lisu tu. Umar le, ciri gumbi ama fani lah. Orang mana? Eh, sedih malam ama fani. Tuh dua le dua jenya. Tuh aja ramu guma. Tiada hanya kura pernah bapa awak itu. Tiada dia masuk rumah mana dahan ya. Tuh dua jenya. Aduh cina, mana dahan ya. Cepat orang main dah biar dia, mudah jalan, mudah jalan ni. Warung ada, warung ada mah. Kaya ni, nado. Jaga mohon lagi, lihat bol loli dia bol dia, sesu bol tua. Nyeri ni kat dua biro, nyeri lego, nyeri ni jiro, wenchai ni jiro, tak boleh jalan, tena. Nyeri kari tena, bu kuat aku tua. Ku biro, lekli ni dua tuji dia. Ini le so, ha, kongai dah, kaya dah, siu dia. Nak kau ni jiro, mui cai, ha. Kuperiksa, pertama mesti periksa semua, nak kuperiksa semua, nak nak kau periksa semua lebi, lebi tu sahaja macam tu, siapa ni tu, ha, jodoh itu orang, seingat mana, dia kau mana, oh, sahaja bawa bi, periksa semua, pertama tu aku tuh ide, sah, dia kau macam sesama macam ni,
Twee. Nobody is out of Wabi. Hola. Yes, if it is out of one, nobody is out of Wabi Janore. Abri is out of Janore. Nobody is out of Janore. Any man that got a Mount Ali to what you live. Todo Kotara, Unia no singer than, Unia no singer than, but Toji than, Nanji than Saja, take on that, take on that. Umo, Mona, to Jonagona, and a Tetan movie than a Jerule, two has say a sign, a Jerule, Kavami Zidalea, or a Lili Lili Lila. ဒီကြရပါဘူး။အယောင်နေလဲမိမ့်မိမ့်မိမ့်လား။မောင်းလား။ပရမမြေကြီးတဲ့မြေကြီးရတယ်မြေလွားတဲ့စားမယ်။မြေလွားတဲ့အလိုလိုဟုတ်လား။နှွေချိုပင်ကြီးတွေပေါ့ဗျာစနုပရူပြားကြီးတို့လို့ပေါ့။အဲ့အဲ့ဒါမျိုးတွေနှွေချိုပင်တွေပေါ့ဗျာအဲ့ဒါတွေစားမယ်ကြိုက်ခဲ့ပြီ။တော့အလိုလိုချက်ပြီးစားထမင်းချမ်းပြီးပြီ။စပါးပြီးပြီ။ချမ်းရတယ်အလိုချက်ပြီးစား။အဲ့ဒီမှာမောင်းလားပဲလောက်တာပဲသူပဲစက်စုကွာ
ကျွန်တော်တို့ကဒီမှာခုနှစ်ဆာကူတာမယ်တိုးတာမတိုးလားစမ်းကြည့်မယ်ဆိုပြီးတော့ယူသွားပြီးသားတော့မတိုးဘူးတဲ့ပြောခုနှစ်ခမင်းနဲ့ခမင်းနဲ့ကမတိုးတော့ကြောက်ကဟေ့မောင်လားမင်းနဲ့ငါနဲ့သွားမလဲအစာသွားစားမယ်ဒါလည်းသွားခုစားကြမယ်ဆိုတော့တပည့်တော်တော့မသွားတော့ဘူးပြောတော့ဘာဖြစ်လဲဒီမှာခုနှစ်ဆာကူတာမတိုးဘူးလားကွာ မတို့ပြတဲ့နော်ဟာမင်းကခုနေစားကိုငါဆန်ငါးစားကိုပဲဟိုကမောင်ကြီးရလဲတလားသာခုမှာပေါ့ဖြစ်ကုန်ကြအောင်အဲသဘာဝပင်လေလူကုန်ကြတော့အဲ့ဒီမှာတမတမ်းမြောက်ပြီးတော့လေဝေချမ်းလေးလိုပါတရားဘူးလေသူတို့အမှန်မဟုတ်ဘူးလေဝေချမ်းရေတမတမ်းမြောက်တာအဲ့ဒီမှာတမတမ်းမြောက်တာသဘာဝကဲနောက်တော့ဘယ်လိုဖြစ်လာလဲအစိမ့်နေပြီးပြီးတယ်အစိမ့်နေရတဲ့အခွန်တွေကပါလာတော့အစိမ့်စားတဲ့ဘဝဖြစ်လာဖြစ်
ကျွန်တော်ကတမင်တရေချင်းဒါတော့အဲ့ဒီအသားတွေစားကြအစိမ့်စားပဲကွာဦးကလူတွေအစိမ့်စားပဲစိမ့်စားရတယ်နောက်ဆုံးကြတော့အဲ့တိပင်ကလည်းပေါ့ကြတော့အဲ့တိတိချင်းချိတ်ဝေါ်ဝါချင်းချိတ်ပြီးတော့မီးတောက်မီးတောက်ပြီးတော့မီးတွေလောင်တော့တမင်တရေချင်းငယ်စံစားတွေတည်တော့အဲ့ဒါမီးလည်းငြိမ်သွားကြည့်တော့ဟာဒီမှာတမင်တွေတရေတွေအာဒါဆက်သေးလူတွေပေါ့ဗျာအဲ့ဒါတွေငန်းကြည့်တော့မွေးတွေကွာစားကြည့်ဟာမီး
นี่เป็นเรื่องเล่าชามเลยนี่เป็นยาที่ได้เลยที่เราไม่เป็นอะไรเราน่ะลีลาจะไม่สบายลีลาเราติดติดเชิงเจ๋ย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 
wakhe boy lo, kuwa lo. Kaya mei mei hamna lo, aga wachan dey ma abu shi dala. Di wachan dey ma abu ba la dala. Kaya puji zahana na. Wala jay ne, se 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 ne, no dia bula ne mula. ไอ้ปู่แล้วปู่ตลอดเลยปู่ตลอดเลยปู่ตลอดเลยเลยเนาะเยซูมีเพื่อนเราหมู่ไล่ก็ถ่าดอกครับเนี่ยมีอย่างนี้ไอ้ด่านอกสัตว์วาดีอาตาดิมีพุทธศาสนาเกณฑ์ไอ้หลูวาขึ้นปอวัชชะเส้นนี่ใส่ปู่เดียวสาญาส่วนเปล่าปะนี่ล่ะเราเจ้านี่เปล่าล่ะเฮ้ยมะล่ะเราเดี๋ยวตะเมนเตเรจริงไงสัญญาดิโอไลฟ์โทรยินตั้งยินเนี่ยไม่นี่อ่ะเจ้าไม่นี่เลยสรุปจ้ะรอไม่ป่วนมาหรอกฮ่าเจ้าๆจริงคั่นเองเลยไม่ป่วนน่ะ
ကျောက်ခစ်ဖြစ်သွားတာပေါ့အခုတော့ခမီးကြီးခစ်ဖြစ်သွားပြီတို့ငယ်တော်ကတော့ရံမီးကြီးရံမီးကြီးအကြောင်းနဲ့ဓာတ်စီခစ်အခုတော့ခက်ခစ်ဖြစ်သွားပြီဟုတ်တယ်မလားအဲအဲ့ဒါပဲဒါပေမဲ့အရှင်မေကဥမာလေးပြပါလှုပ်အားပေါ်မှုတည်းပြီးတော့ရပုံလေးပြအေးဝချမ်းစိတ်နှစ်စိတ်ဥမာလို့ပေါ့တဲ့အပူဓာတ်မပါလာဘုဗံများတော့ဘူးဘူးလုံခဲ့ပြီးတော့နောက်တော့ ခတ်တော်တော်ကလေးပို့လိုက်တော့ယေဆိုမိရတာပေါ့ဒါမင်းအောက်ကဝချမ်းစိတ်မှာမိပါလာသလားမပါပါဘူးဒါမင်းဒီမိဖေရရတာလေလှုပ်အားပေါ်မှုတယ်ပြီးတော့ဖြစ်လာတာအမလီပွိုင်တော်ပါပဲဘုန်းကြီးလူချင်းနဲ့ပွိုင်တော်မရဘူးခင်ဗျားတို့ကလေဘာပေါ်မှုတယ်ပြီးဖြစ်လာမပါပါဘူးအဲ့ဒီမိဖြစ်တယ်လို့ပဲတဲ့နိဗ္ဗာန်ကဘာမှမရှိပါဘူးတဲ့ ခန္ဓာထဲမှာဖြစ်ပြပဲရှိတာပေါ့အဲ့ဖြစ်ပြနေမင်းနဲ့ဖြစ်ပြနေမင်းနဲ့ပုတ်ပေးတိုက်ပေးတော့မုန်းလာတာပူးလာတာပဲမိုးရဲ့သားနဲ့ပေပို့လိုက်တော့ပေရှုလိုက်တော့ဆုံးသွားအောင်ဖြတ်မလို့ချင်တော့အဲ့ဒါမီးပွင့်လာတာပေါ့နိဗ္ဗာန်ပေါ့
အဲ့ဒါဥမာပေးပြီးတော့ဟုတ်တယ်မလားမြတ်စွာဘုရားဟောပြမိဖို့ယောက်ျားကဲတော့လှုပ်အားပေါ်မှုတယ်ပြီးတော့ဖြစ်မေးရမေးမလှုပ်ရင်တော့လှုပ်ရင်တော့ရမေးအဲ့ဒါလှုပ်အားပေါ်မှုတွေတာပေါ့ပူပူတော့ပူရဲပုံလိုက်ပူလိုက်တော့ပြန်ချတော့ပြန်အေးသွားပြန်ရောပုံလိုက်ပူလိုက်ပြန်ချလိုက်တော့အေးသွားပြန်ရောပူရင်ဘယ်နဲ့လှုပ်ရမလဲဆက်ပေါ်ရမှာပေါ့ဟုတ်တယ်မလားပူရင်အေးပေါ်ဆက်ပေါ်ရမှာပေါ့ဟုတ်ဘူးလားโอ้ผู้นี้ห่อเก็บไปกันแน่มาหม่อดิเป็ดนี่ล่ะเกลุงที่ใช่တော့เจ๊ซัวเปลี่ยนหน้าให้တော့เปลี่ยนสีว่าล่ะเสร็จเปลี่ยนโดงงงงงงซวยไล่นี่แหละพอนักันตัวไปเปลี่ยนสีเสียไม่ใช่หรอกกูจีว่าล่ะบ่เนี่ยหรอมั้ยล่ะเสร็จลงอ่ะมั้ยนับพี่แล้วเจ๊มาอีဆိုလို့ရှင်โตๆเวทนาช่อๆๆๆเวทนาโตๆตะอู้ซูเนเนเว้ย2อู้ซูเนเนปูเว้ยอ๋ออู้เลยဝိလောက်တဲ့ဦးလည်းရှစ်လုံးဆယ်လုံးနဲ့ဆုံးရောဒီနေ့တဏှာကြီးဝတ်တယ်နောက်မှကတဏှာကြီး35နောက်တနေ့ကျတဏှာကြီး6ခွဲနောက်တနေ့ကျတဏှာကြီး45နောက်တနေ့ကျ2နာရီကျမသူ့တင်ကြတာရှိတယ်တိုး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 ဝတ်သားသူ့ဦးလေးတွေပေါက်ချင်တော့အဘူဓာပို့ပေးတာအဘူဓာပေးမှဥက္ကံကလည်းပါပါပြီး6ပြီးတော့ပါမှာအထဲတဲ့အစေးတွေလည်း6ပြီးစက်ကောင်လေးဖြစ်မှာပေါ့ဗျမဘူးပဲနဲ့စက်ကောင်လေးကဖြစ်မလားနော်အေးအဲ့ဒါကြည့်ပြီးတော့အခုဟိုမှာဒီတွေထုံပြီးတော့ဟိုစက်တွေဖောက်ကြတာပေါ့ဟုတ်တယ်မလားအဲဦးရေအဘူဓာပေးပြီးတော့ငွေငွေဟုတ်တယ်မလားကဲအဲ့ဒါကြက်ကတိုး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 ဝိတ္တတရိษံတော်သူ့ဦးလေးတွေပေါက်ချင်တော့ဘယ်လိုလဲခမည်းတော်ကလူတွေပဲအဋ္ဌညာရှိတာပဲကိုမဲ့ညာဖုန်ညာလူတွေဘယ်နဲ့လောက်အောင်ဟုတ်တိုးတိုးတိုးပြီးထိုင်သလားဒုံရင်ဒုံရင်ပဲကြနေသလားအတဏ္ဍာရီတော့မနေထိုင်ကြလားဒါကြောင့်ကိုယ်စိတ်ထဲမှာတဏ္ဍာရီကြောနေပြီဒီကောင်မခောက်သေးဘူးကာလနာသေးနေပြီလားမသိဘူးမြေတော်တော်ဘူးဝိုက်သေးတယ်ဒါတော့မှနောက်ဆိုတော့မှတော်ပါသေးရဲ့ပြီးတော့မယ်ဒီမှာခံရတာအဲသိမကြဘူးနောင်ဆိုပြန်တော့ဟာခေါက်ပြန်ပြီညီမကုန်းတော်မစားသေးဆေးလေးတော်မတော်ရယ်ယင်းလေးတော်မတော်သေးဖြစ်တာကဲဒါမင်းဖြုတ်မောင်းနဲ့ခေါ်မောင်းဘယ်ဟာကြိုက်လဲတခါကြီးအေးဟုတ်တယ်ဟုတ်တယ်မှန်တဲ့တိုင်းပြောတာသက်ရှိမယ်ခင်ဗျဖြုတ်မောင်းကြိုက်တယ်ဟုတ်တယ်ဒါအကျမကြီးရေမပါသေးဘူးပေါ့တိုးမွေ့တိုင်းပေါ့ကျမကြီးတော့တိုးဝေတာနော်ခင်ဗျားတို့ကခမည်းတော်ကခမည်းတော်ကခမည်းတော်ကတိုးဝိကြဟုတ်တယ်မလားကျမတော့တိုးဝိသေးတာပဲလေလော်တဲ့ညီလေးခွင့်ပြောပြီးလားမသိဘူးကဲဒါပေါ့ပရမအေးအေးအေးတော့ဟေးဟေးဟေးတော့သီစီစီစီတခါလေဟာဘောင်းကြဆောင်းဆက်ကံပြီးတော့ပလက်လှန်ချအောင်ပဲကိုရှင်ကလေရှင်ကောင်းအောင်နှီးပြတော့တက်ပြီးတော့ဖြတ်သွားရင်ဒီဘက်ကရုပ်သေးလေးဖြတ်ပြီးရင်ဟိုဘက်ကပြန်ကြသေးလားကြည့်လေမကြတော့အခုအနိုင်ရတာပေါ့ဗျာအရနာတင်မင်းနေလဲလောရမှာညံ့ညံ့လုပ်ကြပေါ့ဗျာနော်ကဲဟုတ်ပြီကဲပြန်ဆက်အခုနရောဟိတ္တနာသားလေးရအရှင်ဘုရားလှူအားပေါ်မူတယ်ပြီးတော့ရမယ်ဆိုတော့ဒီပြီးတော့သဘောပေါက်သွားပြီလုံနိုင်မှရမယ်ဆိုတာသိသွားပါပြီနောက်တစ်ခုမေးချင်တာကအရှင်ဘုရားကနိဗ္ဗာန်ကိုမြင်ခြင်းရင်ခန္ဓာထဲမှာရှားဆိုတော့ခန္ဓာထဲမှာလည်းမေးတော့မရှိဘူးပြောတော့မရှိတဲ့နေရာရှားခိုင်းတာဘယ်လိုလုပ်ပြမှာလဲသာဆင်ကြတဲ့ဒီရေကတိတာတည်းမှာပန်းသေးရှိတယ်သွားမင်းယူစားဒါဆိုရှင်းရင်တော့စားရမှာပေါ့ရေကတိတာတည်းမှာပန်းသေးမရှိပဲသွားမင်းပန်းသေးသွားရှာရင်ရေကတိတာတည်းတွေ့မလားအဲခန္ဓာထဲမှာလည်းနိဗ္ဗာန်မရှိပဲနဲ့အရှင်ဘုရားဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ကိုရှာခိုင်းတာလဲဘာဖြစ်လို့ခန္ဓာထဲရှာခိုင်းတာလဲဩမင်းကနိဗ္ဗာန်ကိုရှာခိုင်းတယ်လို့ထင်တာ။ငါမင်းကိုနိဗ္ဗာန်ကိုရှာလို့တခွန်းမှမပြောဘူးတလုံးမှလည်းမပြောခဲ့ဘူးနိဗ္ဗာန်ကိုမြင်ချင်းတာငါပြောခဲ့တာနိဗ္ဗာန်ကိုမြင်ချင်းရင်ခန္ဓာထဲမှာညံနေရှာဒါပဲဟုတ်တယ်မလားနိဗ္ဗာန်ကိုရှာလို့ဟောလားမရှိတာလည်းရှာလို့ဘယ်လိုလုပ်တွေ့မလဲအဲဒါနိဗ္ဗာန်ကိုမြင်ချင်းရင်ခန္ဓာထဲမှာရှာဆိုတာနိဗ္ဗာန်ရှာခိုင်းတာမဟုတ်ဘူးနိဗ္ဗာန်ကိုမြင်ချင်းခန္ဓာထဲမှာမင်းရှာတော့ဖြစ်ပြက်သဘောခန္ဓာတွေ့မှာပေါ့အဲဒီသဘောဖြစ်ပြက်ကိုရှာခိုင်းတာငါလူကြီးငါလူကြီးငါလူကြီးဟုတ်တယ်မလားသူ့လူကြီးဟုတ်တယ်ဘာကိုရှာခိုင်းတာတို့အေးနိဗ္ဗာန်ရှာခိုင်းတာလားနိဗ္ဗာန်ကိုမြင်ခြင်းဘာကိုကြည့်ရမလဲသဘောဖြစ်ပြကြည့်ရမှာသဘောဖြစ်ပြခန္ဓာထဲမှာရှိတယ်လေသူကရှိလိုက်မရှိလိုက်ဟုတ်တယ်မလားအဲ့တော့မင်းကိုနိဗ္ဗာန်ရှာခိုင်းတာမဟုတ်နိဗ္ဗာန်ကိုမြင်ခြင်းတဏှာလောက်များရှိတဲ့ကိုယ်ခန္ဓာနဲ့ဉာဏ်နဲ့ရှာသဘောဖြစ်ပြတွေ့လိမ့်မယ်လက်ရှိခန္ဓာထဲမှာသဘောခန္ဓာရှိတယ်နှစ်ထပ်ရှိတာရောမျက်လုံးမှာလည်းနှစ်ထပ်ဒါဟောပြီးပြီနော်နားမှာလည်းနှစ်ထပ်ပဲ
အဲ့အဲ့ဒီမြင်သဘောကြားသဘောလေးတွေဖြစ်ပြက်ကိုကြည့်ခိုင်းတာကွာရှာခိုင်းတာဒါမြင်အရှင်ဘုရားတပည့်တော်ကလိုချင်တာကနိဗ္ဗာန်အရှင်ဘုရားကဖြစ်ပြက်ရှုခိုင်းတော့ဘယ်နဲ့လုပ်ပြီးတော့နိဗ္ဗာန်ဖြစ်သွားတာဩမင်းရလေသူကတော့အချိန်တန်တော့ဒီဖြစ်ပြက်ကမဟုတ်မဟုတ်ပြီးတော့ဆုံးသွားတော့နိဗ္ဗာန်ဖြစ်တာအဲ့ဒီဖြစ်ပြက်ချုပ်ပေးတာမှနိဗ္ဗာန်ဖြစ်မှာသူမချုပ်ပေးရင
ာမဲရှိပါလေ။အမှန်လို့တော့အချုပ်တက်ကိုလိုခြင်းဖြစ်ပျက်ကိုနာနာမဲရှိ။မုန်းပြီးတော့တကယ်မလိုခြင်းတော့ဖြတ်ဆိုဆုံးသွားတော့နိဗ္ဗာန်ဖြစ်သွားတာပေါ့။ကဲပါဠိလိုဆိုလိုက်စမ်းခန္ဓာနိရောဓောနိဗ္ဗာန်နိဗ္ဗာန်ခန္ဓာနိရောဓောဖြစ်ပျက်ခန္ဓာချုပ်သွားခြင်းသည်နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်အစ်စ်ဧကံကြီးဖြစ်ပါ၏ကဗမာလူရှင်ပြောလိုက်ဖြစ်ပြဲချုပ်တာဒီပင်လင်နိဗ္ဗာန်နိဗ္ဗာန်ဒီပင်လင်တခြားမဟုတ်ကိုကြည့်နေတဲ့ဖြစ်ပြဲချုပ်တာကိုကြည့်နေတဲ့ဖြစ်ပြဲချုပ်တာချုပ်သေးလားချုပ်သေးလားအေးလေအဲ့ဒါခင်ဗျားတို့နိဗ္ဗာန်ကိုသွားမမြော်နဲ့နိဗ္ဗာန်ရှိမှမရှိတာကိုရှိတဲ့ဖြစ်ပြဲကိုနာနာမဲရှိပါမယ်ဒါမှဥမာနဲ့ပြောမယ်ဆိုရင်ငရုတ်သီးစားခြင်းတဲ့လူဟာငရုတ်ပင်ကိုဂရုစားရတယ်လို့ပေါ့တဲ့စားခြင်းနာပါလေလူခြင်းနာပါလေငရုတ်သီးဂရုစားရတာကကံငရုတ်ပင်ငရုတ်ပင်ကိုဂရုစားရတာနှစ်မျိုးရှိနော်ဟရိတဇာတတညွပြီးတညွတကိုင်းပြီးတကိုင်းကိုင်းအကိုင်းများများထွက်မှအတိအများသိတာဘူးဗျငရုတ်ပင်ရဲ့တဘောကလေအဲဒါဟရိတဇတပါဠိလိုစိမ့်ဆိုတဲ့ဓာတ်တညုပ်ပြီးတညုပ်အညိုလေးရထောင်ပြီးတညုပ်ပြီးတညုပ်တခိုက်ပြီးတခိုက်ဒီလိုထွက်သွားမှာအဲဒါကြောင့်မလို့တင့်နာဘရေလောင်းမြောင်းတွေမြေဩဇာတသွင်းပေးရမယ်ဟရိတဇစိမ့်ဆိုပြီးတော့တမ္မာပြီးတော့တညုပ်ပြီးတညုပ်တခိုက်ပြီးတခိုက်ထွက်အောင်ပေါ့ဟုတ်တယ်မလားဒါပရမတ်ဆုံးဘာလို့ရမလဲရေလောင်းမြောင်းတွေမြေဩဇာတတွေသွင်းပေးရမယ်ဒါမှဒီကောင်ထောင်ပြီးတော့တညမီတညတက်တာပန်းတာဟုတ်ဗျဟရိတ္တဇဆိုတော့တန်မာတော့အညွန့်နေအကိုင်းနေထွက်တာပေါ့အကယ်၍ရေမလာဘူးမြောသားရမသိမဲ့ထားလိုက်ရင်အညွန့်လေးရပရမသူကနှုတ်တာနှုတ်တော့သူကွေးလာကွေးတော့အပင်မှာချပြီးတော့လဲရောဟုတ်တယ်မလားအဲကြောင့်တင့်နံပါခင်ဗျားတို့ဖြစ်ပြက်ခယူဖြစ်ပြက်ရှုလို့ရှိရင်တင့်နံပါအဲဒါငရုပင်ကိုရေလောင်းမြောင်းစေမြောသားဒါသွင်းရတယ်မသွင်းရင်အဲဒါဆိုခင်ဗျားတို့လည်းတင့်နံပါဌိနမိတ်တဟုတ်လားကြည့်ဆက်ရမယ်မငှက်အောင်ခင်ဗျားတို့ငှက်ရင်ခေါင်းလေးကဆိုက်တာခေါင်းဆိုက်ပြီးကိုကပါအင်းဆိုလဲသွားဆုံများဆိုနဖူးနဲ့ကြမ်းနဲ့ဒုံဆိုတာတော့အတန်ထွက်တာအလောက်ဆိုးတယ်လဲဆိုတာအဲကြုံကြောင်းမှာအခုတလားစကားမှာဆရာမတယောက်လာဝင်တယ်သူကတခါမထိုင်ဘူးငှက်လို့ပါတာနေတယ်ပါဗျာခြေလွတ်လဲလို့ပြောတာဟိုးဆိုတာလဲပါတော့မထဘူးသူကလဲချဲ့လို့နေတယ်ပါဆက်ဆက်ရနေပြည်သူသွားမကိုင်းနဲ့လို့ဘာလဲနော်တော့သူကသူပြီးအချက်ပြီးတော့ထလာတာပါပဲချီလို့လဲလို့ပြောတာတတိလက်ပါနေတယ်ပါလေငါ့ကြောင့်နော်ဘုံဆိုလဲပါလဲကြပါတာပလက်လန်လဲပါခေါင်းထည့်ရင်ဒုက္ခနော်ဒါပဲတော်သေးတာပေါ့ခင်ဗျအဲ့ဒါပဲဌိနာမိတ်တာငိုင်းမြီးတာကိုပထမမငိုင်းအောင်လုပ်ရမေးတဲ့အယုတ်ပင်ရေလောင်းမြောင်းတယ်ဟုတ်လားအဒီဇာဇာအကိုင်းနေဖြစ်အောင်ရေလောင်းမြောင်းတယ်မျိုးသားလို့မလို့ရင်ဟုတ်လားအဖျားလေးကငါပြီအပင်မှာလဲမယ်ဒါငိုက်တာကိုပြောတာနိမ့်နံပါတ်အပင်တော့တန်တဲ့အကိုင်းခဲ့တဲ့ဝေစားပဲဒါပေမဲ့ရွက်ဖြတ်ဘူးတွေနံပြတ်ဘူးတွေဟုတ်တယ်မလားဖြတ်ဘူးတွေကြလာရင်အယုတ်ပင်ကကဲတီးစရာအကိုင်းခဲ့တယ်မရှိတော့ဖူအောင်မလားပြီးအောင်မလားမသိတော့အပင်တော့တန်ပါရဲ့ဟုတ်လားကိုင်းဖြတ်ဘူးတွေရွက်ဖြတ်ဘူးတွေဖြတ်ချရတော့သွားရောအပင်လဲချရတယ်မဟုတ်တော့ကြီးဖြစ်သွားတော့တီးစရာမရှိတော့အားလုံးလို့ကိုမကြအောင်ပိုးသစီအမျိုးမျိုးဖြန့်ပေးရမယ်နိမ့်နံပါတ်နိမ့်နံပါတ်ကရေလောင်းမြောင်းတွေမြေဩဇာတသွင်းပေးရမယ်နိမ့်နံပါတ်ကပိုးသစီအမျိုးမျိုးဖြန့်ပေးရမယ်ဒါဥပ္ပယဆိုင်ကိုင်းကိုင်းဒီကမှာကိုင်းသမားတွေပါမှာပေါ့ဗျာဒီမှာဟုတ်တယ်မလားအဲ့ဒါနှစ်ခုလုံးနိုင်မှဒီငရုပ္ပယတန်ဆွမ်းပြီးတော့ဟောရေလည်းမငါဘူးမြေဩဇာတလည်းကောင်းတယ်အပင်လည်းတန်တယ်အကိုင်းခက်တွေလည်းမပြတ်ဘူးဆိုရင်ဟောဖူးချင်းကြရင်ကွင်းချင်းကြတော့ဒီချိန်ကြတော့ရင်းချိန်ကြတော့မဲ့ချိန်ကြတော့ကဲစားရင်လည်းစားပူရင်လည်းရောင်းပေါ့ဗျာအတော့ဝင်သွားပြီကိုလိုချင်တဲ့ငရုတ်တီးရသွားပြီ
Aye, lujana babale, ngayudi, kayusai biya daga, ngayubin ebiya, ngayubin kusya. Tami, ngayudi sajen, baya kusya. Jadi sajen. Demodi sajen. Kundi sajen. Kodi lah, kundi, kumbin suena doa di, iyo pesa. Kundi bima fima. Yoko ume. Oya mana? Kaya kaya, eda wabe. Tima lebe, adin kata jah. Nibam nyaku lujin, deng kata ku nana meshi wame. Ma meshi ro momi ro song dua ro ma nibam shi mahu, adeng kata shi mahu ya. Di binya, heudi di bida lupo, ngayu binya. Di ma le deng kata ari chou bila joma pa shi mahu. Adeng kata shi mahu, ta yusa li di, yeji di. Hada amulu, niyo nibam shakai na mo kuwa, nibam minjin yin, kanare ma shi anyane. Padwe mele, tabo shi diya di mahu, deng kata lo ka po. ตบอเพียเปียชุยชุยเนี่ยโมโมเวตานะเปียชุยတော့တကယ်မလို့ခြင်းတော့တဏှာနေတော့နိဗ္ဗာန်ဖြတ်ဆိုချုပ်လိုက်တော့ညာအောင်မှာရောက်လာတာပေါ့နိဗ္ဗာန်ဒါရင်တင်ကတာချုပ်ပြီးတာဒီပါလေနိဗ္ဗာန်အဲဒါနိဗ္ဗာန်ဒီပင်လင်းဟုတ်လားဖြစ်ပြချုပ်တာဒီပင်လင်းနိဗ္ဗာန်နိဗ္ဗာန်ဒီပင်လင်းတခြားမဟုတ်ဖြစ်ပြချုပ်တာတူတူဟုတ်တယ်မလားအင်းနော်အဲ့လိုယူပါမယ်တဲ့ခေတ္တမီးတခုကနေပါကြပါကြံလဲ
ဒီလိုဆန်နေနေရာမှာရှိတာပေါ့ကိုနိဗ္ဗာန်မြင်နိဗ္ဗာန်ကိုအရင်ပြောမယ်မြင်နိဗ္ဗာန်လည်းအပြင်မှာရှိတာပဲဆန်နိဗ္ဗာန်လည်းအပြင်မှာရှိတာပဲခန္ဓာအပြင်မှာပဲဘယ်လိုအပြင်မှာရှိတာလဲဆိုတော့တဲ့နိဗ္ဗာန်နဲ့နိဗ္ဗာန်ဒီတဲ့နိဗ္ဗာန်ကတတ္တခန္ဓာကတတ္တဒီလိုလည်းမပြောကောင်းဘူးအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်နခုပေါ့ဗျာဒါကခန္ဓာဒါနိဗ္ဗာန် ဒီလိုမပြောကောင်းအင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်နတ္တိနာယံဝတ္တပြီဟောဒီမှာဖြစ်ပြက်ခန္ဓာဟောဒီမှာနိဗ္ဗာန်မပြောနဲ့မပြောကောင်းဘူးဘာဖြစ်လို့လဲဆိုတော့သူတို့နှစ်ခုကဂျိုင်းတူမရှိကောင်းဘူးဖြစ်ပြက်ရှိနေတဲ့အချိန်မှာချုပ်တဲ့တက်ရှိပါမရှိပါဘူးချုပ်တဲ့တက်ရှိနေတဲ့အချိန်မှာဖြစ်ပြက်ရှိသေးလားမရှိတော့သူတို့နှစ်ခုကအဲဒါမှမဟုတ်ဂျိုင်းတူဆိုလို့ရှိရင်ဒီမှာဖြစ
ဟောဟောဒါဖြစ်ပြချုပ်သွားရင်ဟောဒီဖြစ်ပြမရှိတော့ဘူးတခုရှင်တခုမရှိဘူးတခုရှင်တခုမရှိတယ်သဘောဒါကြောင့်မလို့ဖြိုင်းပြီးမပြနိုင်လို့ဟောဒီမှာဖြစ်ပြဟောဒီမှာနိဗ္ဗာန်လို့မပြောကောင်းဘူးတဲ့ခန္ဓာဘယ်လိုပြောကောင်းလဲဆိုရင်နိဗ္ဗာန်နဲ့နိဗ္ဗာန်ဒီခန္ဓာပရိပတ်တမေဝခန္ဓာနဲ့ဆက်လျက်ရှိသည်လို့ပြောကောင်းတယ်ခန္ဓာနဲ့ဆက်တယ်ခန္ဓာနဲ့ကန့်နေတယ်ထပ်တော
ခွားနေသလားခွားနေအပြင်မှာလူတိုင်းတွေ့မှာပေါ့ခွားနေဟုတ်တယ်မဟုတ်လားဒီလိုမနေဘူးတဲ့နောက်ပြီးနေဗံကလည်းအထယ်မှမရှိတဲ့လူတိုင်းဘယ်လိုလုပ်တွေ့ဘုံကြီးကကြီးရှိတာမဟုတ်လားတက်တက်တင်စားပြောတာနေဗံရှင်မြတ်ကြီးတို့တို့အတူတူဝင်ဆန်ကြမယ်ဆိုတာရွှေကြိုက်မှန်းတွေလို့ရွှေမြတ်ကြီးပြောပြီးတင်စားပြောတာပါတကယ်တော့ရွှေကြီးလက်ရှိတာမဟုတ်ပါဘူးနေဗံတနေ့ရက်မှလည်းရှိတာမဟုတ်ကိုခန္
ရပလင်ပေါ်မှာချုပ်မယ်လို့ပြောတာအဲ့ဒါမကျေနပ်ဘူးလားခင်ဗျားတို့ကကျေနပ်မှာပေါ့ဗျာဒါပေမဲ့ပလင်ပေါ်ကမြောက်ကလေးဆင်းတက်လို့ပြေတော့မလုံနဲ့ပေါ့ဗျာဘုံတွေဘဆက်ကူကကပ်ပါလို့တခြင်းတော့မဆုံးနဲ့ပေါ့နော်ဘုံချင်းဘုံကြီးထိခိုက်တယ်ဗျာဟုတ်တယ်မလားဒါကြီးဘယ်လိုပြောရမလဲဆိုတော့တဲ့နိဗ္ဗာန်နိဗ္ဗာန်ဒီခန္ဓာပရိပတ်တမေဝခန္ဓာနဲ့စက်လျက်ရှိသည်ကန့်လျက်ရှိသည်တော့ပြောကောင်းတယ်နှစ်ခုပြန်တူတော့မရှိဘူးဘယ်လိုပြောကောင်းလဲဆက်လည်းရဲ့ရှိသည်ကက်လည်းရဲ့ရှိသည်လို့ပြောကောင်းလေတဲ့ဟောဒီခန္ဓာချုပ်လိုက်တာဒီပင်လည်းဘာဖြစ်သွားလဲနိဗ္ဗာန်ဖြစ်သွားနိဗ္ဗာန်ဒီပင်လည်းတခြားမဟုတ်ခန္ဓာချုပ်တာဖြစ်တော့ခန္ဓာနီတော်တော်တဲ့ခန္ဓာချုပ်တော့ခန္ဓာမရှိမှနိဗ္ဗာန်ပေါ့နိဗ္ဗာန်ရှိရင်ခန္ဓာမပေါ်တော့ဘူးပေါ့ဒါကြောင့်မလို့တို့နှစ်ခုကရိုင်းတူမရှိတဲ့အတွက်ကြောင့်တဲ့ခွာလည်းမနေဘူးထက်လည်းမနေဘူးဘယ်လိုနေလဲကန့်နေတယ်ခန္ဓာချုပ်လိုက်တာဒီပင်လေးအဲ့သဘောလေးဒီပင်ဘာဖြစ်သွားလဲနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာဘာချုပ်တာလဲမေးခန္ဓာချုပ်တာဖြစ်ပြခန္ဓာချုပ်ရင်မြင်နိဗ္ဗာန်ပေါ့လက်ရှိအူနာဒီခန္ဓာအပြီးချုပ်သွားရင်တော့ညာတာဖြစ်လို့ချုပ်သွားရင်စံနိဗ္ဗာန်ပေါ့ဗျာလက်မှတ်ကြမှာစံနိဗ္ဗာန်ဟောမှာဘူးဒီနေ့မြင်နိဗ္ဗာန်အရေးကြီးတာဟုတ်တယ်မလားမြင်နိဗ္ဗာန်မြင်မှမဲ့ကြမယ်မဲ့ကြမှသူ့အစ်စ်နဲ့သူ
ကိုယ်ကကိလေသာတွေကိုတတ်မှာဟုတ်ကဲ့ကိလေသာတတ်မှာအဘယ်ကဘိမေလူခန္ဓာဘိမေနတ်ခန္ဓာဘိမေနောက်ဆုံးမြတ်ခန္ဓာဘိရင်ဟာလာဒီခန္ဓာအပရိနိဗ္ဗာန်ဆိုဘယ်ရှိတော့လဲဘယ်မှာသွားကြမရှိတော့ဘူးဘယ်မှာအကြောင်းကျဆက်ချက်လည်းမရှိတော့ဟုတ်တယ်မဟုတ်လားအဲဒီသားစီဆိုလဲနှစ်ခုပြန်လို့ရှိရမှာပေါ့ဒါကြောင့်မလို့တော်တော်အယူဆခဲ့တယ်လို့ ကန့်နေတယ်စက်နေတယ်လို့ပဲပြောကောင်းတယ်ဒါကပါဠိလိုဆိုသံနိဗ္ဗာန်နိဗ္ဗာန်တိခန္ဓာပฏิပဒမေဝခန္ဓာနဲ့စက်လျက်ရှိသည်အဲနိဗ္ဗာန်ခန္ဓာပฏิပဒမေဝနိဗ္ဗာန်ဆိုတာ ခန္ဓာနဲ့ကန့်နေတာစက်နေတာဒါပြင်နဲ့ခန္ဓာထဲမှာမရှိတာတော့ကျင်းပြီပေါ့ခန္ဓာချုပ်မှတူပေါ်တာဟုတ် ထုတ်တဲ့တက်ကလေးဆိုတော့ခန္ဓာရှိသေးလားအဲတော့ခန္ဓာအแทမှာမရှိတာအမှန်ပဲခန္ဓာဝိမုတ်တရားဒါပြင်နဲ့သူတို့မြင်နိဗ္ဗာန်ကတော့ကန့်နေတာပေါ့ဗျာဟုတ်ဘူးလားမြင်နိဗ္ဗာန်ကတော့ကန့်နေတာပေါ့ဟိုဖရာရန်တာဆန်နိဗ္ဗာန်ကတော့ဝေးတာပေါ့ဗျာသူတို့ဆန်နေနေမှာရှိတာဟုတ်ဒါကြီးကဘုမဆန်မလို့စိတ်ကူစားလားဟမ်အိမ်မဆန်မလားဒီမဆန်မလားဘုမဆန်မလားဒကမကြီးကမြို့ကြောင်တွေမှာသူချင်
အဲ့ဒါအရှင်ဘုရားတရားကုံတော်ထဲမှာအဂါလိကောလေအချိန်မရနေရမရွေးဆန်နိုင်တာပဲမိဘမြင်နိုင်တာဟုတ်အဲ့တော့အဂါလိကောဘောဖေယဓမ္မဆန်တယ်လို့များမထင်တယ်ဓမ္မဆန်မယ်လို့ဓမ္မဆန်တာများမယ်လို့ထင်တယ်လို့ပြောတာဒါကြီးအိမ်မဆန်မှာပါဓမ္မကြီးလက်ထဲမှာဆန်ရင်ဆန်မှာပါနော်ကဲကဲကဲဒါအယူဆလေးတွေဘုရားဘာသာအယူဆလေးတွေနော် နိဗ္ဗာန်နိဗ္ဗာန်ဒီခန္ဓာပရိပါဒမေဝခန္ဓာနဲ့တဇတ်တဲရှိတယ်စံ့နေတယ်လို့ပြောကောင်းတယ်ကန့်နေတယ်လို့ပြောကောင်းတယ်ခန္ဓာသတ္တန်နိဗ္ဗာန်တတ္တဒီလိုလည်းမနေဘူးခန္ဓာနဲ့နိဗ္ဗာန်နဲ့ထပ်ပြီးတော့အတွင်းမှာဝင်ပြီးတော့ထပ်နေတာလည်းမဟုတ်ဘူးဘယ်လိုပြောရမလဲကန့်နေတယ်စံ့နေတယ်လို့ပဲပြောကောင်းသည်ဘယ်လိုပြောရမလဲအဲအဲ့ဒါကိုကြပြောပြလိုက်စမ်းခန္ဓာချုပ်တာဖြ
Nibbana phi. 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 Maho. Maho. Chibya chodha. Chibya chodha. It's nyanam vodhivla. Chusalo mte devula. Ete on loba. Naya dhirome. No? Era. Tami nibbana go mashyane. Vroma mte utukamayi. Suro dongon bare. ဒီမှာပါထိတာပြေကိုနိဗ္ဗာန်ကိုတော့အာရုံပြုပြီးဆုတောင်းကောင်းတာပေါ့ဒါပေမဲ့အလုံးလုံးတဲ့အချိန်မှာတော့နိဗ္ဗာန်ကိုမမျှော်နဲ့နိဗ္ဗာန်မျှော်ရင်ဘယ်တော့မှမရဘူးမရှိတဲ့သွားမျှော်ရင်ရှိတဲ့ဖြစ်ပျက်ကိုသာနာနာမဲစုသူချုံရင်နိဗ္ဗာန်ဖြစ်မှာပဲဟုတ်ဘူးလားအဲ့ဒါဘုရင်ခဏနာဟောတယ်ကဲဒါမင်းအခုငါမင်းနေစစ်တောင်းပြီးတော့ဒါလေးပြောပြီးဘုရင်သိတော့နတ်သားလေးတဲ့တော်မယ
Tali lojino, tali diam wili. Tiausem wili, dalia. Ai dalia letting an ako juli. The ye the surgeon a coolie, a coolie a lane, you know. You can only move. Is any tolling in Laja, Chapo, the men of Malay Chaiti? Oh, leave your such on if you can get the Chan Lee Kawa. Paganasi. Eh? Nanganako Jo, Chapo man, Adame, you so jibian, the Chan Lee Piazza Pagone. Pamamagon. Have in a loo, the Italia Benedo. Mayma Buddha, my son, my own, you know. Adari Ronga. Name Mema Beso Vido, Name Pian Made, Sodoran Namia Mati Woga, Nenichima Piana, Sasa, Lala, Malama Balu, Sla Mima Buddham on Lu, Ah, Mount La, on G, the Namabisa, too. Hello, Billy. Hello, Namabile. Mona on you, Namabisa. No? Get an ebe, Tigulo Tibia Lemabo, Setem Udua, Legionari Mabo. Hola. Maboro, if you are Maboro, I kick out of my Usada Yara, the end of the summer was you on the sea. Usada Yidip, but I'm not as I eat out, not a mummy on the Tadija.
မောင်လာအောင်ကြီးကိုယူမယ်ဆိုရင်တဲ့ကမှတ်ပြီလားတဲ့ဆိုကြည့်လားဟုတ်ပြီတဲ့မှတ်ပြီနောက်ဩကတံရွှေတစင်စာစိတ်တစင်စာမြတ်တစင်စာနဲ့ကားတစီတိုက်တလုံးလဲဖွဲ့ပါမယ်တဲ့ဩကပါတဲ့တရားတစ်ပေါက်ပြောတရားတစ်ပေါက်ပြောနားထောင်လို့ကောင်းတာပေါ့ဒါကြောင့်မလို့ခင်ဗျားတို့ဘုကြုံမှုသားချဒီမိုကရေစီမပေးတာမညီမမညီရတာကိုထင်ရကိုချမယ်ဆိုပြီးချတယ်ဟုတ်တယ်ညင်ညစ်တော့မှာနော်ကဲရွှေတစင်စာစိတ်တစင်စာမြတ်တစင်စာနဲ့ကာရစီတိုက်တလုံးလဲဖွဲ့ပါမယ်အောက်ကဒါမှတ်ပြီလားအဲ့ဒါနှစ်တန်းရေးတာပေါ့ပုစရာနှစ်တန်းရေးပြီးတော့ကောင်းမလေးတွေလမ်းပဲလမ်းစုံလမ်းကွာရေတွင်းရေကန်တွေရှောက်ကတ်တာပေါ့ဗျာပုစရာပေါ့အကျောညာတာပေါ့အာညာနေဆောင်ကြတော့လေးနာလို့ဆိုတော့အပြုံမလေးတွေကရေအိုးကိုစီခါးလေးမှာချိတ်နောက်ပြန်ခေါင်းလေးပေါ်တင်ပြီးတော့သွားကြတာပေါ့သူ့အတင်ကိုအတင်ပေါ့လေပြောပြသွားမှာပေါ့ဗျာသူတို့ကအပြုံဆိုတော့အပြုံလုလုမှာပေါ့ဟုတ်တယ်မလားအဲပြောပြီးတော့ဟိုကြတော့အဲ့ဒီပုစရာကြီးရေတွင်းမှာကတ်ထားတာတွေ့တော့မောင်နှမအောင်ကြီးကိုမတွေ့ဘူးတဲ့ကောင်းမလေးကအစင်နိုင်ဖတ်တာဘူးပြသူကမောင်လာအောင်ကြီးကိုယူမယ်ဆိုရင်ရွှေတစင်စာစိတ်တစင်စာမြတ်တစင်စာနဲ့ကားတစီတိုက်တလုံးလက်ဖွဲ့ပါမယ်အောင်မလေးငါမောင်လာအောင်ကြီးကိုယူမှတာဒီရမှာယူမယ်သူကမတွေ့အောင်မတွေ့ဘူးတော့သူကယူမယ်တဲ့နောက်ကောင်မလေးကမောင်လာအောင်ကြီးကိုတွေ့ဘူးတဲ့ကောင်မလေးကဖတ်တယ်တော့မပြောင်းပြတ်တယ်ရွှေတစင်စာစိတ်တစင်စာမြတ်တစင်စာနဲ့ကားတစီတိုက်တလုံးတော့လူချင်းပါရဲ့လူချင်းပါရဲ့မောင်လာအောင်ကြီးကြတော့ဟင်းအင်းခွေဟင်းအင်းခွေလို့ဖတ်တယ်တဲ့ကဲကောင်မလေးဘယ်နှယောက်အဲပထမကလေးမလေးကိုခင်ဗျားတို့ကမဲထည့်မလားဒုတိယကလေးမလေးကိုမဲထည့်မဲရလည်းထည့်ကန်ကြီးလာပြီဟုတ်တော့ဘယ်ကိုမဲထည့်မလဲကဲဒီဘက်ခြမ်းရင်တော့ဟိုဘက်ခြမ်းဘယ်ကိုထည့်မလဲတခြားနေတခြားချင်းဟိုဘက်ခြမ်းဘလို့ထည့်မလဲပထမကလေးမလေးကိုထည့်မလားဒုတိယကလေးမလေးကိုထည့်မလားဒုတိယကလေးမလေးထည့်ရင်ရွှေတွေများတယ်တော့လူကျင်တယ်မောင်နှာအောင်ကြီးမယူဘူးဟာပထမကလေးမလေးမထည့်မောင်နှာအောင်ကြီးရင်ရွှေတွေငွေတွေရမယ်မောင်နှာအောင်ကြီးယူရမယ်အဲဘယ်လိုထည့်မလဲခမကြီးဒါကြီးဟမ်ဒုတိယလားပထမဟုတ်ပြီပထမဟိုကထည့်မယ်ဒီဘက်ကရောဒုတိယဆိုရင်တော့မရတော့ဘူးအဲဒါရုပ်စောကြည်တန်နဲ့မောင်လာအောင်ကြီးကဖြစ်ပြဒုက္ခသစ္စာနဲ့တူတယ်နိဗ္ဗာန်ကစိန်နေများနေနဲ့တူတယ်ဖြစ်ပြကိုနာနာမဲရှုနိုင်မှစိန်နဲ့များနဲ့တူတဲ့နိဗ္ဗာန်ရမှာဘူးဗျအဲ့တော့ဒကမာကြီးဒီမောင်နှောင်းယူယူမရမှာဒကမာကြီးဟေးဒကမာကြီးဒကမာကြီးဒီဘယ်နဲ့ဒကာကြီးရမထူးဘယ်နဲ့ဒကာကြီးရမထူးဒကမာကြီးဟုတ်မင်းမောင်နှောင်းယူယူမမို့လားယူမရမယ်ချစ်ပြဒုက္ခသစ္စာကိုနာနာမဲရှုနိုင်မှနိဗ္ဗာန်ရမှာသာပြောတာမောင်နှမအောင်ကြီးကိုယူမှစိန်နေများတွေရမယ်မယူရင်တော့မရဘူးအဲခင်ဗျားတို့ကအဲ့လိုဖြစ်နေဘူးလားမောင်နှမအောင်အဲ့ဒါစိန်နေများတွေတော့လူချင်းပါရဲ့မောင်နှမအောင်ကြီးရောဟင်းအင်းခွဲဟင်းအင်းခွဲနိဗ္ဗာန်ကြတော့မြင်းချင်းပါရဲ့ဖြစ်ပြရှုတော့ဖင်ကြောင်းနဲ့ခန်းကြောင်းနဲ့ခါကြိုက်တယ်ဒီလိုဖြစ်နေတာဗျာခင်ဗျားတို့ကဘယ်လိုဖြစ်နေလဲအဲ့ဒီလိုဖြစ်နေတယ်အေးဟုတ်တယ်နိဗ္ဗာန်ကြတော့မလူချင်းဘူးလားဟိုအချိန်ပိုလေးတွေထိုင်ပါဆိုတော့အဖေညောင်းနဲ့ခန်းညောင်းနဲ့ဖြစ်တာပဲ။မောင်လာအောင်ယူမလို့ချင်းဘူး။စေနေများတွေတော့လို့ချင်းတယ်။ဒုတိယကလေးမတွေလည်းပါသွားတာပေါ့။ဒီမှာတော့ဖိထိုင်နိုင်မှမုံမီချုပ်မှနိဗ္ဗာန်ရမှာပေါ့။ဒါကြောင့်မောင်လာအောင်ယူဒကမကြီးတွေယူ။နော်ဒကမကြီးတွေယူမှမဟုတ်လား။ယူလိုက်ပါ။ဟာတော်ပြီ။ကဲအဲ့ဒါနဲ့နတ်သားလေးကလည်းသိသွားပြီ။ဩအာသင်္ကတတနိဗ္ဗာန်မြတ်ကိုလို့ချင်းရင်သင်္ကတကိုနာနာမဲရှုရမယ်။နိဗ္ဗာန်မြင်ခြင်းရင်ခန္ဓာထဲမှာဖြစ်ပျက်ကိုနာနာမှွေနေတယ်ပြန်မှွေပြီးတော့ရှုရမယ်ဆိုတာသိသွားတော့တပည့်တော်လည်းငင်းရှုမယ်ဗျာဆိုမတ်တရပြီးတော့ခန္ဓာထဲဆိုင်နတ်တရညံထက်တယ်ဗျာသွေးတို့ပြီးတို့သလိတို့ဘာလို့ရှိမှမရှိတာဟုတ်မရှိတော့သူတို့မလုတ်တက်လို့တာလုတ်တက်ခဏလေးပဲကားနဲ့ညံဆိုင်တာပြပြမုံမီဖြတ်ဆုဆုံးသွားသောတာပန်ဖြစ်တော့တပည့်တော်ပြန်တော့မယ်ဆက်ရှုပါအောင်လားကွာတဲ့သရဂဏနာကပြောအနာဂံဖြစ်နတ်သမီးတွေညံဖြစ်မှာပေါ့ကိုတော်ကလေအနာဂတ်ဖြစ်ဘယ်လိုနဲ့ညာဖြစ်မှာလဲ။ဘာဖြစ်လို့လဲ။ကာမဂုဏ်မှရှိမှမရှိတော့တာဟုတ်ဗျာ။ညာဖြစ်ဖို့ပဲရှိတော့တာပေါ့။အဲ့တော့ဒကာကြီးတွေလည်းသောတပန်ဖြစ်ရင်ပြန်။အနာဂတ်ဖြစ်အောင်မလုပ်နဲ့တော့ဒကာမကြီးညာဖြစ်နေအောင်မလုပ်ဆိုညာကြ။ဟုတ်တယ်မလား။အတင်မတူတော့ဝိသ္သခဓမ္မတွေနဲ့ညာဖြစ်တာမတွေ့ဘူးလားခင်ဗျားတို့
ဝိဒါခတရားနာပြီးတော့တခါကြီးပြောင်းတော့အနာခံပြီးတော့ကိုကြတော့သမင်းစားတော့လက်တပုတ်ပြောက်ပြဲစားမခေါ်တော့ဘူးခါတိုင်းတော့ပြုံးနေရှင်နေဟိုကထွက်ကြည့်ရင်ပြုံးပြသူကလည်းပြန်ပြုံးပြဟိုကလက်လင်းနှောင်းထောင်းပြသူကလည်းလက်ကလေးနှောင်းထောင်းပြလောက်ကြပါဘူးအခုတော့ဘာမှမလုပ်တော့ဘူးကတိဒီနဲ့စားနေတော့အဲ့မှာရှင်ဖြစ်တာပေါ့ဗျဓမ္မဒေနာခါတိုင်းတော့ဒီလိုမှမဟုတ်တာဒါနဲ့တရားသဘောပါကွယ်လို့ပြောတော့မှကဲဒီလိုဆိုရင်ကျမကလည်းပို့ကျမလည်းတရားရအောင်အထုတ်မယ်ပေါ့ရှင်းနေတောင်းကျသာမသူကရမ်းနေဖြစ်သွားတာဓမ္မဒေနာဟုတ်ကြမလားကဲတော်ပြီနာရစီနေပြီအမင်းတို့ကြော်ပြီနော်ကဲတရားမလို့အဲ့ဒါနိဗ္ဗာန်ရှာနေနေတည်းကြီးဆက်ရပါလားအဲ့ဒါလူရင်းတို့ရှင်ပဲစာအုပ်ကတော့ဆရာကြီးပေါ့မြတ်ကြီးသားတာဒီမင်းစာတွေပါရမီတွေထည့်ပြဟိုဟာတွေထည့်တရားတွေထည့်ပေါ့ကျေချက်တာပေါ့လူရင်းတို့ရှင်ကဒါပါပဲဟုတ်ဘူးလားဒါမျိုးခြေချင်းနဲ့လက်ချလို့မရကံမျိုးမျိုးလက်ချလို့မရဇန်တက်တဲ့ညံနဲ့ရှာမှဘယ်မှာရှာမှာတဏှာမောင်များရှိတဲ့ခန္ဓာကိုယ်ထဲမှာရှိလားမရှိဘူးမရှိရင်နိဗ္ဗာန်ရှာမှာလားဘာကြောင့်ဖြစ်ပြက်ရှာကွာရှုပ်တယ်ဖြစ်ပြက်တာရှုနောက်တော့လောကဘုံမူတည်ပြီးတော့ဘာဖြစ်လဲဖြစ်ပြမုံပြီးတော့သုံးသွားတော့နိဗ္ဗာန်ဖြစ်လာမှာပေါ့ဒါမျိုးလူကျင်နာကပါလေနိဗ္ဗာန်မဲရှိရမှာကဖြစ်ပြစားကျင်နာကငရုတ်တီမဲဆက်ရတာကငရုတ်ပဲပေါ့ဟုတ်တယ်မလားလူကျင်နာတော့စိတ်နေမြတွေပေါ့မောင်းနာအောင်ယူယူမှာပေါ့ဟုတ်တယ်မလားကတော်ပြီအဲ့ဒါနတ်သားလေးရဲ့သောတာပန်ဖြစ်သွားပြီဒါရင်သောတာပန်ဘာဖြစ်လို့ဖြစ်တာလဲအေးနိုင်စီလို့ဖြစ်သွားပြီဟုတ်တယ်ကူတော်ပြီနတ်မငါကြရင်အေကိဝုစနော်အာဒေဒီဖြုတ်ခန်းရောပါမယ်ပြန်အကုန်လုံးခြုံတော့မှာဘူးနော်အလုပေးကြရတယ်လည်းပါမယ်နောက်ဆုံးပရိနိဗ္ဗာန်ဆံကံလည်းပါမယ်နတ်မငါဆံရတော့မှာဘူးနောက်ဆုံးနေ့ဆိုတော့နော်ဟုတ်လားကဲအေကိဝုစဟောမယ်နတ်မငါကြတော့ကဲအခုတော့အချင်းစီပြီးသာဓုသုံးနေခေါ်ပြီးတော့သင်ကြစို့သာဓုသာဓုသာဓုအလုံးချမ်းမှချမ်းသာအတိတုညာတုတွေရပြီးတော့ပြင်းစရာရှိတာတွေများများပြင်းပြီးတော့များများနိဗ္ဗာန်မဲ့ဖို့ရည်တူတို့ရအောင်ကြိုးစားနိုင်ကြပါစေ။